ေးဇူးတော်ရှင်ဧကမဟာပဏိတဘုဂုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်တာတမာယုံကြီးပေါ့တွင်16ရက်3လ54ခုနှစ်၌ဟောကြားဆုံးမတော်မူတော်ဝေနာလောကဆုံးလင်ဒုက္ခအဆုံးရောက်မိတရားတော်ဘုရားဖတ်ကြားရမဘုရားဒီနေ့အားပါရတော်မှာမြတ်စွာဘုရားရှင်ကိုရမေကြီးကလောကနဲ့နိဗ္ဗာန်ရှင်သာပြီတာလားရုပ်ဆိုတဲ့တရားကိုပုံမယ်ဟုတ်ပါဘူးဒါလည်းဟောလိုက်ကြအောင်ဆိုတော့အားပါရတော်သာလာရမသံယုတ်မှာနာမိတ်ခွေကမဏေနလောကသအန္တညာတေယံပတေယံဒီဝရာမိဘုရားရှင်ကိုရမေကြီးရေဝင်ကြံတော်ဘုရားဆက်ပြီးကြားရယံဒီတရားဟောယံမာလူပြောကြဆိုဆိုတော့ဣဂိယမဟိစ္စသာရိညာတို့ဟာငါဘုရားဒီကမဏေနဘုရားသခင်လောကသစိတ်ကြတာလောကအန္တံဆုံးကိုညာတိယံသိရိုက်ဒိဋ္ဌိယံမြင်ရိုက်ပတ္တိယံရောက်ရိုက်ခုနာဝရမိဟောတော်မမူဘူးဆက်ကြောလာလောကကြီးအဆုံးကိုဒီကပြန်ကောင်မြင်တဲ့ပြန်ကောင်ညာတိယံသိတဲ့ပြန်ကောင်ဒိဋ္ဌိယံမြင်တဲ့ပြန်ကောင်ပတ္တိယံရောက်တဲ့ပြန်ကောင်နာဝရမိနာမဟုတ်ဘူးဘယ်ကြောင်လာလောကအဆုံးကိုရာလို့လာလို့ဖြင့်နာရောက်တယ်လို့မဟုတ်ဘူးကွာဘုရားကနာမိတ်ကိုဇမနိနလောကကအတ္တဘယ်ကြောင်လာလောကကြီးအဆုံးကိုရာလို့ရောက်တယ်လို့ငါမဟုတ်ဘူးနိုင်သောဘာနာဟံဘိက္ခွေလောကကအတ္တဒုက္ခကအန္တစရိယဝရမေဟောပြနေတယ်မျိုးပြပါဗျာဘိက္ခုငါးစိတ္တရိညာတို့လောကသာလောကိတံဃာရောလောကိဝါယုဏံလောကိအန္တံဆုံးကိုလောကိအဆုံးကိုအပ္ပတဝမရောက်မူ၍လဲလောကိအဆုံးကိုမရောက်မူ၍လဲနာဝရမိဒုက္ခသာဒုက္ခိအန္တံဆုံးကိုနာဝရမိနာဖျားမဟုတ်ဘာသာပါဠိတော်လာဓမ္မတွေကိုကျောင်းပြောကြသူတော်လို့ဆိုတော့ပြောပါလေရာဇဉ်ကြီးဒီဆက်ကြောင်လာမှာအလယ်မှာမြင့်မှုတော်မူရှိပါပါဘိဒါကျင်းကြီးလေးစံဆံရတယ်ဒီလိုဆက်ကြောင်လာပေါင်းကလည်းအနန္တဒီလိုဆက်ကြောင်လာပေါင်းကလည်းဓမ္မတို့အများကြီးရှိအဲ့ဒါကိုဒီကျမ်းသွားသွားလေးများနဲ့သွားသွားဝါကျင်နာနဲ့သွားလောကကြီးဆုံးမရောက်ဘူးဘာကြောင့်များတော့များတော့လို့ဓမ္မတွေမဆုံးဘူးတဲ့ဆက်ကြောင်လာလောကကြီးကများတော့လို့ဘယ်လိုသွားသွားဆုံးနိုင်မယ်လောကကြီးဆုံးရောက်နိုင်မယ်လို့ဆက်ကြောင်လာလောကကြီးဆုံးရောက်နိုင်မယ်လို့အားပြရရင်ကိုရမေကြီးကတော့မဟောဘူးကွာ။ဘယ်လိုလဲဟောတော်တော့မဲတဲ့ခါကြ။နိုင်သောကနာဟံဘိက္ခုလောကတအန္တဒုက္ခတအန္တဝရ။ဝရမိဘိက္ခုနာယေသောမြာလောကကလောကိအန္တံဆုံးကိုအန္တစရိယံဆုံးကိုလောကကြီးအဆုံးကိုမရောက်အပ္ပတဝမရောက်မူရလေ။ဒုက္ခကဒုက္ခဤအန္တတရိယံသုံးပြီးစိတ်ကိုလည်းနာဝရာဘုနာမဟုတ်လောကဤအဆုံးကိုယုံနာလောကမဆုံးဘဲနဲ့လေဒုက္ခဆုံးရနိဗ္ဗာန်ရောက်တယ်လို့လည်းငါဟောဘူးဆက်ကြောလာဆုံးကိုဘုလဲတဲ့ဘုရားတော်မတော်မှတ်တာတဲ့ဆက်ကြောနာမိတ်ကြီးသမဏေနလောကကအန္တညာတိယံပတ္တိယံဝရာမိလောကဤဆုံးကိုလည်းသွားသဖြင့်လည်းမရောက်နိုင်ဘူးလို့သာပြောခဲ့
နာမည်ကဘယ်ကံလောကရဲ့ဆုံးဖို့မရောက်ပဲနဲ့လေဒုက္ခအဆုံးဒုက္ခအဆုံးဆိုတဲ့နိဗ္ဗာန်ကိုမရောက်ဘူးလို့ငါပြောဟုတ်လားဆိုတော့လောကရဲ့ဆုံးကိုဘယ်နည်းနဲ့မှရောက်တယ်လို့ငါမောင်းတယ်သင်္ခါရလောကကြီးဆုံးမရောက်ခွဲနဲ့လေဒုက္ခကြီးကုန်ရာဆိုတဲ့ဒုက္ခကြီးအဆုံးကိုဟာဒီရောက်နိုင်မယ်လို့လည်းမဟုတ်ဘူးဒါတော့ဘုရားရှင်ကရဏကြီးတရားကအမှန်နဲ့အမှန်နဲ့အရဟံအရဟံတွေဒီခုချိန်မှာကောင်းကောင်းနားမလဲဆိုတော့နားတယ်ဘုရားရှင်ကရဏကြီးကမင်းတို့စကြာဝဠာကြီးကကွာတဲ့လေးကျွန်းတမင်းပါလေကြောင့်ဘုရားကအလဲမှာတခုအဲ့ဒါကြွားလို့လာလို့တော့ဘယ်တော့မှတက်ကြပါလားကြီးဆုံးတော့မှာပေါ့တက်ကြပါလားလောကကြီးမဆုံးတော့ဘူးကွာလောကကြီးအဆုံးကိုမရောက်ဖဲနဲ့လေဒုက္ခဆုံးနိုင်မယ်လို့လေငါဘုရားကပြောကြွားလို့လည်းမဆုံးဘူးလေလောကကြီးအဆုံးကိုမရောက်ဖဲနဲ့လေဒုက္ခငြိမ်းနိုင်မယ်လို့ငါမဟုတ်ဘူးဒါနဲ့နားလေလားသိပါဘူးနန္ဒလေလာပြီဓမ္မတို့နန္ဒနာလေလာပါပြီလောကီအဆုံးကိုတော့ဘွားလို့မရောက်ဘူးလောကီအဆုံးကိုမရောက်ဘဲနဲ့လဲဒုက္ခဆုံးတယ်လို့ငါဘုရားမဟုတ်ဘူးဒါနဲ့လောကီအဆုံးကိုသင်္နံဘကဘွားလို့မရောက်ဘူးနန္ဒနာဘကလောကီအဆုံးကိုမရောက်ဘဲနဲ့လဲဒုက္ခဆုံးတယ်လို့ငါမောနေဆိုတော့ဒီအချိန်ကြီးတော်တော်ကျက်တဲ့ဆရာပါဘာလို့ပါလိမ့်တော့ဆရာဓမ္မတို့တော်တော်ကျက်တဲ့ဆရာလောကကြီးဆုံးရတဲ့လေးကျန်းသမီးမို့လေးကျန်းသမီးမို့နဲ့ဘလောက်တကူကြည့်တဲ့နာဖက်သွားသွားဘလောက်တကူကြည့်တဲ့ဇမားပဲသွားသွားအဆုံးရှိအဲ့ဒီလောကအဆုံးမရောက်ဘဲနဲ့လေဆရာဓမ္မတွေဒုက္ခဆုံးနိုင်မယ်လို့ငါဆရာကလည်းမဟောနဲ့ဘုရားဘုရားရှင်ကိုရမကြီးဒီတရားနာဟောတဲ့ပြေတာလားဒါနကူကြီးဆိုင်ဆိုင်ဝမ်းသွားတရားနာတဲ့ရံပိသတ္တရာအကုန်ဘယ်နဲ့စစ်ကုန်ရကြရောလို့မေးတော့ဘုရားကလည်းဟောသွားတယ်အမှန်တန်ကြီးကျင်းတယ်လောကကြီးဆုံးမသွားလို့လည်းမရောက်ဘူးဆိုလေလောကကြီးဆုံးမရောက်ဘဲနဲ့လည်းဒုက္ခဆုံးရကိုငါမမြင်ဘူးလို့ဟောတော့တယ်လောကဆုံးလာသွားလို့မရောက်ဘူးလို့ဟောပြန်တယ်။လောကမဆုံးဘဲနဲ့လည်းဒုက္ခဆုံးတယ်လို့ငါမဟောဘူးလို့ပြောတော့ပြန်တယ်။တရားရတဲ့နဲ့တရားရတဲ့နဲ့နေပြီ။ဘယ်မှာပါကြရကရမလို့လောကကြီးဆုံးသွားလို့မရောက်ဘူး။ဘယ်မှာပါကလောကကြီးဆုံးတော့မရောက်ဘဲနဲ့လည်းဒုက္ခမဆုံးဘူး။ဒါသိမှန်းလောကဆုံးဘဲနဲ့တော့တင်တာပါကသွားလို့မရောက်ဘူး။ဘာလို့မရောက်ဘူး။ဒုက္ခအဆုံးမရောက်ဘဲနဲ့လည်းဒုက္ခမဆုံးလို့ပါဘယ်နာမကပါလဲဒုက္ခရေဒုက္ခရေဆုံးလို့မရောက်ဘဲနဲ့လည်းဒုက္ခမဆုံးပါဘူးဗျာဆိုတော့ဓာစင်ကြီးဒီတရားနှစ်ခုကဘုရားရှင်ကိုရမေကြီးကဟောဒီနံပါတ်ကလည်းရမရင်းသားလေးအောင်ပြန်ပြောနေတယ်လောကကြီးအဆုံးကိုလည်းသွားလို့မရောက်ဘူးလောကီအဆုံးကိုမရောက်ခွင့်နဲ့လည်းဒုက္ခမဆုံးဘူး။နားလည်းလား။ဟေး။ဓမ္မတွေသိနံပါတ်ကပါတဲ့။ဟေး။လောကီဆုံးသွားလို့မရောက်နိုင်ဘူး။နော်။နန္ဒံပါတ်ကပါတဲ့။လောကီဆုံးမရောက်ခွင့်နဲ့လည်းဒုက္ခကြီးအဆုံးကိုမရောက်ဘူး။ဟုတ်လားဘာလို့လဲမရောက်ဘူးအဆုံးမရောက်လို့ကျင်တဲ့ဒုက္ခမဆုံးဘူး။ဒါရှင်ကြီးဒါမှတ်ပြီလားဟုတ်ပါဘူး။အဲ့ဒီရုပ်ဘုရားရှင်ကိုလည်းဒီကဟောထားလိုက်ပြန်တယ်။ဒီကဲတော့ဟောထားလိုက်ပြန်တော့ဟောပြီးဒီကြားမှန်းနဲ့ကိုလည်းဒီကအကျယ်လည်းမဟုတ်ဘူး။ဟုတ်ပါဘူး။အကျယ်မဟုတ်တော့အကျယ်မဟုတ်တဲ့တခါလေဌာနကူကြီးကျောင်းတယ်ဝမ်းပါ။ဟုတ်ပါဘူး။ဒီတရားလေးနှလုံးပေါ်တဲ့ဒီကြား။ရန်ရတရားလာတဲ့ရန်တွေကဒိဋ္ဌိစပ်ဖြစ်တာတရားရတယ်ကျင့်ပြန်ဘုရားကိုယ်တော်မြတ်ကြီးကလည်းဒီတရားနာတော်ဟောတဲ့ပြေကာလာဘာနာသူကြီးကြောင်းတော်လဲဆိုလဲဝင်သွားပြန်တော့ဒီတော့မှအကျက်ကြီးဒိဗ္ဗရဏမလဲဒိဗ္ဗရာခေါင်းကပြောတာလေလောကကြီးဆုံးသွားလို့မရောက်ဘူးလောကကြီးဆုံးမရောက်ဘဲနဲ့ဒုက္ခမဆုံးဘူးဟ
ဒီလိုဟောတာပြန်တော့ဒိဗ္ဗေယလည်းနဲ့ဘုရားမို့လဲသူ့နေရာသူကြွားသွားတာဘူးမှမတားနိုင်ဒီလိုပြန်လာရန်နေရာဒီလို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 နဲ့တို့ကလည်းလုပ်မယ်ဒီတရားကလည်းတို့လိုက်တာတို့လည်းမတွေ့တာအမှန်အတိုင်းနေပြီတို့ကလည်းဆိုတော့စဉ်းစားကြဘုရားတော်ဘုရားပါဒါလေးဘုရားကြီးရဲ့ရှင်းပြပါအောင်လို့ဘုန်းတော်ညာတော်ဇန်တော်နဲ့ကိုယ်ရည်ရှင်းနေတော့ဘုရားမချောက်ရဲ့ဘုရားမထားရဲ့ပဲဖြစ်နေတယ်ဓမ္မအဲဒီလိုဖြစ်နေတော့ယန္တရာကိုယ်ရည်ရှင်းတိုင်မှကြာဘယ်လိုဒီတရားဘုရားချက်ပေါ်ရလဲအမှန်တန်ဆင်းရဲ့ဒီရဟန္တာဒီကားလို့ဆိုလို့ရှိရင်တရားရမှာတရားပန္တာတိုက်ခိုင်းလို့လည်းအားလုံးကသမုတ်ကြတယ်အဲ့ဒါဒီရဟန္တာဘုဒ္ဓတာလည်းရှိမင်းနဲ့များမှဆိုလို့ရှိရင်လည်းသိစိတ်လက်ရှိနဲ့ပါဟောရပြောတတ်တယ်အဲ့ဒါဒီရဟန္တာရှိသူသွားပြီးခါလာကျောက်ရသူဆိုပြီးရန်တွေကဒီရဟန္တာရှိသွားကြဒီရဟန္တာရှိသွားကြဒီရဟန္တာဘုဒ္ဓတာလည်းများတယ်ဒီရဏနာတိရလို့ဆိုလို့ရှိရင်တရားကိုလည်းဘယ်ကမှမမေ့တဲ့ပုဂ္ဂိုလ်ဖြစ်သွားတာ။ရလိမ့်တော့သူ့ပြိတ္တကလည်းသားနိုင်တဲ့တည်းရှိတယ်။ဒါကြောင့်ကရပါမယ်။ကျက်တုံးရတာဗျာ။ဒီတော့သူ့မိရလား။သူ့မိပါဘူး။ဒါကြောင့်မေ့ဖို့ပြောပါ။ဒီရဏနာကဒီလိုမဟုတ်ဘူးတရားရှင်။သူ့မိကလည်းရအောင်လည်းသူဘုရားရှင်ကရဏစီတိကယူရက်။ယူရတာလည်းမပြောင်းမပြောင်းသူ့နိုင်တဲ့သွန်ရည်တတ်ရှိတယ်ရှိတယ်။အဲ့ဒါကြောင့်ဒီရဏနာဒီသွားပြီးကြတာရမ်းနေသွားကြဒီရဏနာသင်္ကြန်ကြီးကလည်းဆက်လို့ရှိရင်ဆင်းတရားဘာနာဇေကြီးလို့ဖြစ်ပါတယ်တတိတော်ကမရခင်ကိုနေကြီးကဟောသွားတာကနာမိတ်ခွေရမဏေနလောကကအန္တညာတရားပတ္တယံဒီဝရမိနာသောဘာနာဟာမိတ်ခွေလောကကအန္တဒုက္ခကအန္တစရိယဝရမိဆိုတဲ့နှလုံးဟောသွားတယ်လောကကြီးရဲ့သုံးတဲ့မောသုံးတော့ရအောင်လေမကွာလောကကြီးအဆုံးဆုံးမရောက်ဘဲနဲ့လည်းဒုက္ခမဆုံးဘူးဒီဟောကတော့အရိယတို့မှာအကြဲအမှန်တွေ့တယ်တရားရလည်းအမှန်ချက်ချက်ဘုရားမြတ်ကြီးကလည်းကျေမဟောဒါကြောင့်တတိယတို့ဝိုင်းပြီးတကရဒီတရားတောင်းမှမရရှိရှင်တရားဒီကားလည်းဆက်လို့ရှိရင်တတိယတို့သနာတော်အပြင်ပြေရမှတ်ရအောင်လည်းပဲရှင်းရောက်ပါဒုဗိဒ္ဓကာရသွားပြီးကာရတောက်ကြတော့ဉာဏနာကပြောချင်ပါတဲ့ဘုရားရှင်ကိုယ်တော်ကြီးဟောတဲ့စိတ်ဓာတ်အဘောဆိုတာတော့ဖြင့်သူ့နှလုံးသွင်းကိုပြောရမယ်ဆိုလို့ရှိရင်လေလောကဆိုတာဘာမှမမှတ်ပါနဲ့တဲ့မင်းတို့ယုံနာလောကလို့မှတ်ပါဓမ္မလေလောကဆိုတာပါတယ်เออยุคหนังโลกมาป่ะเนี่ยยุคหนังโลกมาป่ะเนี่ยโตอริยะนี่วินิญาณนี่วินิมาแล้วโลกคือจักรวิสโสตะฤาณะฤทธิ์วารุกายะทุกขเวรณะรุทุกขเวรณะรุอุปัสสเวรณะรุโหพระธรรมรุมาตาโลกรุขอยามาเลยอาจารย์อ่ะโลกรุขอยามาเว้ยบลุจนะเทนะโลกะบลุจนะเทนะปิสิฏะโดยจังโลกะโลกะအဲဒါကဆိုင်လေးရပါတော့ငဲမငဲဘူးဒါကဆိုင်လေးသုခဝင်လာလေးကမငဲဘူးဘာသူပါတော်ကြလောကလို့ခေါ်ရတယ်မရဟန်းကြီးဟုတ်ပါဘူးလာဘူးဘာတော်ကြလောကလို့ခေါ်ရတယ်မဲတဲ့အဲ့ဒါဒုအရိယာဝိကြီးအရိယာတွေသုံးပါမှာတော့သက္ကုသောတ္တဌာနရောကာယလို့သုခဒုက္ခဥပ္ပဒါဆိုတော့ဝေဒနာလို့အာယနာ7ပါးတယ်အဲ့ဒါတွေအရကသိင်လောကလို့ဘုရားကခေါ်လိုက်အဲ့ဒီလောကကိုမင်းတို့ဆုံးအောင်မလုပ်နိုင်လို့ရှိတယ်လောကဆုံးအောင်မလုပ်နိုင်လို့ရှင်လဲဒုက္ခဆုံးနိုင်မယ်ဆိုတာမရှိဘူးကွာဒါဝိနည်းဘုရားရဲ့ဝိနည်းအဆုံးမှာတည်းငါပြောရယုံ난လောကကြီးမဆုံးသေးတာလားပါလုံးနဲ့ဒုက္ခမဆုံးသေးဘူးကွာဒါရတိပဲပြောလိုက်ပါဘာယုံ난လောကမဆုံးသေးကြလားပါလုံးပါလေဒုက္ခမဆုံးသေးဘူးတဲ့နော်အဲ့ဒါယုံ난လောကမဆုံးသေးကြလားပါလုံးဒုက္ခမဆုံးသေးဘူးကွာတဲ့ယုံ난လောကပဲမှန်ပါဘုရားဓမ္မရှင်တွေဟောကြားညွှန်ပြဆုံးမနေတာဝေဒနာတွေရဲ့နန္ဓမဒါရင်းတွေကသိကြပါဆိုကြလောကပဲပလုံးစနာခြင်းကလောကလေမှန်ပါဘုရားဘ
ရာသိပျက်စီးကလည်းကမှုပါခေါ်ပါအဲလောကလောကအဲဒီလောကကြီးအဆုံးကိုဒါဓမ္မတွေမရောက်ခဲနဲ့လဲဒုက္ခဆုံးနေမယ်လို့ငါပြားမဟုတ်ဘူးလို့ပြောပါတယ်အဲတော့ဘုရားသင်္ခါရတဲ့အခြေအနေတွေတို့ဝိပဿနာရှုနိုင်အောင်အခြေအနေသတိတော်များမိတ်ဖြစ်ပါဦးသက္ကုဏလောကသမိုင်းသက္ကုဏဘိက္ခူလောကသမိုင်းလောကမာနီလောကမြေတိလောကမာနီဟောလိုက်သက္ကုဏမျက်စိကြောင့်ဘိက္ခူနိုင်မိတ်စေရန်တို့သက္ကုဏမျက်စိကြောင့်လောကသမိုင်းလောက၌လောကသိဉ္လောကလည်းအမှတ်ရှိတယ်မျက်လုံးကိုလောကလို့မှတ်တယ်လောကသိဉ္စီတဲ့လောကခုလည်းမှန်တယ်လားမျက်လုံးနဲ့ကြည့်လာမယ်ဆိုလို့ချင်းချင်းဘုရားရှင်တို့ကလူလူတရားမှာတော့ကွာဘောကလှုပ်ရှားနေတယ်ကွာမျက်လုံးလေးကြည့်လာတာနဲ့တခါလဲငါမျက်လုံးဆိုတဲ့ဒိဋ္ဌိလေးပါပြီငါပရိလူခင်ရမှာတော့ကွာငါပရိလူတရားမှာတော့ကွာဒီဒီကြတာငါဆိုတဲ့တခါရည်ရည်လည်းမလာဘူးလားအဲ့ဒီတရားမှာတော့ကွာဆိုတော့မာနရောအင်းငါရောမာနရောတခါရက်တက်ဘုန်းကြီးအလုံးလေးကိုအာဟုလုံးလေးတော့မလာဘူးအဲ့ဒါကြောင့်သက္ကုဏဘိက္ခူလောကသမိုင်းလောကသိဉ္စီလောကမာနီလောကသိဉ္စီဟောသည့်လောကမာနီဉာဏ်လားဟုတ်ဘိက္ခူငါမိတ်ဆွေခင်ဗျာညာတို့သက္ကုဏမျက်စိကြောင့်လောကကြီးလောကဟုအမှတ်ရှိသည်ဟောသည်သည်သတိ။ဟောကိုယ်ကလောင်းကြည့်တဲ့နောက်တော့ဉာဏ်လုံးကြည့်တဲ့နောက်တော့ဘုရုလူတရားမှာတော့ကွာ။ဟုတ်ပါဘူး။ဘုရုလူတရားမှာတော့ဆိုတော့သက္ကုရူသောလောကကိုလောကတော့ဘုရုမှယုံကြည်မှုကွာ။ဒါကြောင့်တော့သုံးပါဘူး။ဟုတ်ပါဘူး။ဘုရားလုံးနဲ့ကိုယ်လုံးကမကွာဆိုတော့ဉာဏ်လုံးကိုပဲလောကမှသုံးသုံးပါဘူး။လောကမှာကွာဘုရုမှအားမကိုးပါဘူး။ဟုတ်ပါဘူး။ဘုန်းကြီးလုံးကြွားကြရကွာဆိုတော့လောကသတ္တုဖြစ်တယ်။လောကဘယ်မှာဘယ်မှာအာမကိုကွာဘုန်းကြီးလုံးကြွားကြမယ်ဆိုတော့ဉာဏ်လုံးကလောကဖြစ်တယ်။သိသိဘူးလား။အင်းဉာဏ်လုံးကလောကဟူသောအထင်းမှအာဘိဓကာရဇာရမတွေအာကိုကြတယ်။ဒါကြောင့်ဉာဏ်လုံးကလောကလို့အာကိုကြလို့ရှင်းရှင်းတရားသိရင်သက္ကုဏမျိုးရှိကြောက်လောကသမိုင်းလောကနဲ့လောကသိဉ္စီသက္ကုကိုလောကဟုအမှတ်ရှိတယ်။ဟုတ်ပါဘူး။လောကမာနီလောကဟုမှန်တဲ့။ဟောဒီဒီသက္ကုကြောင့်လေတဲ့သံဃာမာနဒိဋ္ဌိဖြစ်တယ်။ဟုတ်ပါဘူး။ဘုရားလည်းကိုယ်ခင်တာဓမ္မပေါ့ဗျာ။ဟုတ်ပါဘူး။ဟုတ်ပါဘူး။အဲ့တော့ဉာဏ်လုံးပေါ်လိုက်သင်တယ်တဲ့သံဃာမာနဒိဋ္ဌိလာတယ်။ဟုတ်ပါဘူး။အဲ့ဒီလောကဘုရားဉာဏ်လုံးဆိုတဲ့လောကနောက်ကသနာမာနဒိဋ္ဌိလာတော့ဒီမျိုးလုံးကိုမဆုံးတဲ့ကာလပတ်လုံးတဲ့ဒုက္ခဆုံးပြီလို့ငါမဟောနဲ့ဟုတ်ပါဘူးဒါလည်းရပါလားဒါလည်းမျိုးလုံးမဆုံးတဲ့ကာလပတ်လုံးဒုက္ခဆုံးပြီလို့ငါမဟောနဲ့မျိုးလုံးမဆုံးတဲ့ကာလပတ်လုံးဒုက္ခမဆုံးသေးဘူးလို့ငါဟောရတယ်ကွာမျိုးလုံးဆုံးဆုံးပြီမျိုးလုံးကတော့မလာလို့ရှင်းရှင်းရာသင်္ကေဒုက္ခဆုံးမျက်လုံးမဆုံးလေးကာလပါလုံးဒုက္ခဆုံးပြီလို့ဟောလိုက်ရတယ်အဲဒါကြောင့်ဘုရားရဲ့ဟိတဲ့ဘောဇာဌာနဇောဝတရားအာရမစနပါတရားဓမ္မတွေဘုရားဖြင့်အဲနီးပြဟောရတော့အလုတ်တရားနဲ့သင်ကြလို့ဆိုတော့တရားဓမ္မတွေဝေဒနာသုံးမျိုးနဲ့သင်ကြဝေဒနာသုံးမျိုးနဲ့သင်ကြဆိုတရားဓမ္မတွေကဝေဒနာလုံးလုံးဝေနာနုပါဒနာရှိနေတဲ့ဓရမတွေဖြစ်သွားကြောက်ဓရစိတ်လေးဆန်းလာလာတယ်ဆိုလို့ရှိရင်ဟုတ်လားဆန်းလာတယ်ဆိုတော့ဒုက္ခဝေနာငါဆန်းလာလာပြီကွာဟုတ်ငါဆန်းလာလာပြီဝေနာငါဆိုဆိုဝေနာပေါ်နဲ့ဒိဋ္ဌိမဆဲသေးဘူးဆန်းလာတာကဝေနာဟုတ်လားဆန်းလာတဲ့ဝေဒနာကိုငါဆန်းလာလာပြီလို့ခြံလိုက်တဲ့ဖြင့်ဝေဒနာကိုငါမခြံလိုက်ဘူးအဲဒီဒိဋ္ဌိလိုက်ဒိဋ္ဌိလိုက်မလားဘူးအဲဒီဝေဒနာကလည်းအာရုံရာမတွေမှတ်ပြတာဝေဒနာဆိုတာယုံနာတဲ့ကဟုတ်လားလောကတွေကမဟုတ်လားလောကတွေကလောကမှာကွာလောကတွေမှာငါလူကြုံပြလာပြီကွာဆန်းလာတာဟုတ်ပါဘူး
လောကထဲမှာနာလူတောင်းပြလာပြီကွာဆိုတာသတိကိုပြောနေတာမှန်ပါလားဆန်းလာတာလေးလောကလို့ပြောမှန်ပါလားလောကကွာရှင်းရပြီနဲ့ရှင်းရပြီနဲ့ဒုက္ခဘူးအောင်မှမကြပါဘူးရှင်းရတာပြီပြီနေလိုက်တာပါပဲဟုတ်လားဒုက္ခဝေနာကွာလောကလို့ပြောဟုတ်လားဒုက္ခတော့ဘူးမှာပဲဒိဋ္ဌိမကြောက်ဘူးကွာလောကတော့ဘူးမှာဘုံမထားဘူးကဘုရုမာလည်းကြီးမကအရှင်းလည်းမထားဘူးကမုံလည်းမထားဘူးဟောလောကထဲမှာလေလောကမှာနေတယ်နေတယ်နေတယ်ဘုရုမာရှိခြင်းမုံခြင်းမရှိပါဘူးဆိုတော့ဥပ္ပဒါဝေနာကိုလောကသုံးပြန်ဘုရုမာလောမူလားဥပ္ပဒါဝေနာလောကသုံးပြန်တော့တရားတော်မတို့ခင်ဗျားတို့ဒီဝေနာကလည်းလောကသုံးပြန်သုံးဦးလားသုံးပါဗျာငါချမ်းသာလာပြီကလောကထဲမှာငါချမ်းသာလာပြီမှန်ပါဗျာလောကမှာလူကြုံပြလာတယ်ဆိုတာဒကာသိန်းကဘာဟုဆိုတာလောကချမ်းသာလာဝေဒနာဟုဆိုတာဝေဒနာပါဗျာဓမ္မတို့ဘာဆိုတာပါလိမ့်ဝေဒနာဆိုတာပါပဲတဲ့လောကမှာလူကြုံပြလာပြီကဒါတော့လူကြုံပြလာတယ်လို့ပြောတာကချမ်းသာပြီလို့ပြောဟုတ်လားသာနာလူတွေပြောလို့ဖြင့်ဘိန်းကလေးရာဓမ္မတွေ၌ဝေနာကိုပါခြင်းများလို့လောကလောကဝေနာရီကလောကအဲဒီလောကရင်ဆင်းရဲတဲ့သူများတော့လဲကွာတို့ဘလူအောင်မှမကြပါဘူးဆင်းရဲပြီပြီနေလိုက်တာပါပဲဒုက္ခဝေနာပါခြင်းများဒုက္ခဝေနာကလောကဖြစ်ပြန်ပြီလောကရင်မလူမလူမလောက်ဘူးအရှင်မမကြဘူးကွာဘာဝဘာဝလောကရှင်များဒီပိဿာကိုလောကရှင်များပြီဘုရားဓမ္မတို့ဒုက္ခဝေနာလောကရှင်လားဒုက္ခဝေနာရောဒုပိဿာဝေနာရောအဲ့ဒါကြောင့်ရှင်ကဟောရတဲ့ဝေနာရဘိက္ခုလောကသမိန်လောကသင်္ကြီးဟောသည်လောကမှာဤဝေနာရဝေနာကြောင့်ဝါဒုက္ခဝေနာကြောင့်ဘိက္ခုနိုင်စေသာတို့အိမိတ်ရေယံများတို့လောကသမိုင်းလောက၌ဝေဒနာယဝေဒနာကြောင့်လောကတင်ကြီးလောကလို့ပတ်ထားကြတယ်လောကဘယ်သူမှပုံမထားတော့ဘူးသံသရာဘုရားဗျာဘယ်သူမှပုံမထားတော့ဘူးဆိုတော့ဒုက္ခဝေဒနာကိုတခြားလောကမသိသေးဘူးလားလောကကိုယ်လောကကိုအောင်ကိုလိုက်ဘူးလားသိုးပါဘူးအေးလောကမှာဘယ်သူမှပုံမထားတော့ပါဘူးကဘယ်သူလဲအောင်မှလည်းမကြတော့ပါဘူးကွာဆိုတော့ဘာလေးတကယ်တင်လို့ပြောတယ်အေးဓမ္မတို့ဘာပြောနေကြဒုက္ခဝေနာဟုပြောနေတယ်ဒုက္ခဝေနာလေးလောကလောက်ပြီးပြောနေတယ်လောကမှာလူတုံးပြလာပြီကွာဆိုတော့ဒုက္ခဝေနာလေးကိုတရားသိတော့ကလောကလို့ပြောပါဘူး။ပြောဘူးလား။သိရပြီဒီကလောကထဲမှာနေရတာလည်းကိစ္စမရှိဘူး။ဒုက္ခဝေနာလောကလို့ဆိုတာ။လောကထဲမှာဘယ်သူမှအကျင့်မုံမထားဘူးကွာ။ဘာဝေနာလောကလို့ပြ။ဒုက္ခဝေနာကိုလောကလို့ပြန်တယ်။ဒုက္ခဝေနာကိုလောကလို့ပြန်တယ်။ဒါကြောင့်ခင်ဗျားတို့လောကကြီးဒုက္ခဝေနာလေးလောက။ဒုက္ခဝေနာဥပ္ပခဝေနာအဲ့ဒီလောကအဲ့ဒီလောကကြီးအဆုံးကိုမရောက်ဖဲနဲ့လေဘုရားဓမ္မတို့ဒုက္ခဆုံးပြီလို့ငါဆရာမောနေဒီဝေဒနာလေးကိုဆုံးချုံးမှလည်းဒါတွေမဆုံးချုံးလို့ရှိရင်ဒါတွေခန္ဓာကိုယ်ထဲမှာရှိနေသေးလို့ရှိရင်ဖြင့်ဝေဒနာပစ္စယသနာမာနသိလိုက်ဦးမဝေဒနာနောက်ကဘယ်လိုလိုက်တာလဲအေဝေနာနောက်ကတဏ္ဏမာနဒိဋ္ဌိလိုက်လာတော့တရားစိန်တဏ္ဏမာနဒိဋ္ဌိကပပင်စတရားဘဝဆက်တွင်တတ်တဲ့တရားဆိုတော့လောကဆုံးနေတာနောက်ဘဝကျတော့တိဋ္ဌာန်လောကမလားအေတိဋ္ဌာန်လောကလားမတိဋ္ဌာန်လောကလားမအခုကျဆိုတော့လောကလားမအဲဒါကြောင့်တရားဓမ္မတို့ဝေဒနာမဆုံးနေရင်လည်းလောကမဆုံးဘူးဟုတ်ကဲ့ဝေဒနာဆုံးပါမှလောကရောအေးဝေဒနာဆုံးပါမှလောကဆုံးမယ်ဆိုတာဒီလိုကြားမှတ်ကြပါအဲ့ဒါကျန်တာကဝေဒနာရဘိက္ခုလောကသမိန်လောကပင်ကြီးလောကမာနီဟောသည်ဘိက္ခုငါးဤမိတ်ဆွေများတို့ဝေဒနာရဝေဒနာကြောင့်ဝါဝေဒနာဆုံးလို့ကြောင့်လောကသမိန်လောက၌လောကသင်္ကြီးလောကဟုဝေဒနာကိုမှတ်ရှိသည်
လောကမာနီလောကဟုမာနဖြစ်လာပြီဟောဒီစီဆန္ဒလာပြီกว่าဘယ်သူမှမင်းဆိုင်ပါပါဗျာလောကထဲမှာဆန္ဒလာပြီกว่าလူလောကထဲမှာဆန္ဒလာပြီဘယ်သူမှမင်းမဆိုင်တော့ဘူးအရင်လူများတော့လာမသိကြနဲ့ဟိအဲ့လည်းသာမတို့ကြနဲ့ဟိဟုတ်ပါဗျာဟုတ်လားအဲ့တော့ဆန္ဒလာပြီကလောကထဲမှာအဲ့တော့ဒကာစင်းကဒုက္ခဝေဒနာပါလို့ပဲကြံသေးဆင်းရဲပြီနဲ့အောက်ကြတဲ့ဆင်းရဲမဟုတ်ပါဘူးကွာဆင်းရဲဆင်းရဲပြီပြီနဲ့နေလိုက်တာပါပဲဘယ်လိုစီမှာပါတခုမှညနာအောက်ကြပြီတောင်းရံစားတဲ့ဆင်းရဲကမဟုတ်သေးဘူးကွာကိုယ်လည်းရောနဲ့ကိုယ်ကုန်းနဲ့ကိုယ်ရောစားတဲ့ဆင်းရဲပါကွာဆင်းရဲကလည်းလောကမှာနေလိုက်ကြလောကကြီးထဲမှာကွာဆင်းရဲပြီနဲ့ဆိုတော့လောကနဲ့ဆင်းရဲအတူတူပဲဟုတ်လားအဲ့ဒါကဓမ္မလေဒုက္ခဝိနာရလောကဒီလောက်ကလည်းတရားသိနေကသင်္ေဝိနာပရိလူတေယံဝရုံသရမာနာဟုတ်လားသင်္ေရဘုရားကိုသင်္ေရဘာဖြစ်ကလေးကွာဟုတ်ပါဘူးဟောသင်္ေဝိနာကိုလည်းကိုယ့်အကိုဆိုတဲ့ဒိဋ္ဌိကလာတာပါအဲ့ဒါကြောင့်ဒီဝိနာတော့မဆုံးရကာလပတ်လုံးကုလာဝေဒုက္ခဆုံးပြီလို့ငါဆရာမောင်းနိုင်မှုတဲ့ဒီဝိနာရင်မင်းတို့ဆောင်းအောင်လုပ်ပါမှဒုက္ခဆုံးရနိဗ္ဗာန်ရောက်မှာမဟုတ်ပါဘူးအော်ဒီကရမလေးဒီဒီကြောင့်မကျဒီနေ့တရားဒီသိဗုဒ္ဓမေတ္တရားပါပဲဒါလုံးမပါဘူးဝိညာဉ်လောကဆက်အောင်ပြောရတယ်ရှိသေးတယ်ဟုတ်ပါဗျာဒါတရားသင်္ေဝိညာဉ်သုံးမျိုးကလောကပြုတ်လားပြုတ်ပါဗျာလောကကွာဘာလို့မပြီးမဆိုင်ကြဘူးဆိုရင်ဒုက္ခဝိညာဉ်ကိုလောကပြုတ်ပါဗျာဟုတ်လားဟုတ်ပါဗျာလောကထဲမှာကွာဆင်းရဲပြီပြီနေလိုက်တာပါပဲဆိုတော့ဒုက္ခဝိညာဉ်ပါကြလိုက်တာဟုတ်ပါဗျာလောကဒုက္ခဝိညာဉ်လောကဖြစ်သွားပြန်ပြီအဲလောကကြီးထဲမှာကွာဘယ်စီမျိုးဟုတ်လားဘယ်လိုစိဓာရီဗရဏမလားပါဘူးကွာမာလုတ်ပြန်ဥပ္ပခာဥပ္ပခာလောကလုတ်ပြန်ပြီဥပ္ပခာလောကဖြစ်ပြန်ပြီအဲ့ဒါကြောင့်ဒီလောကဆိုတဲ့နေရာကြီးဓမ္မတွေတရားဆရာဖွင့်လိုက်ခလုံးကနာတင်တဲ့လောကကွာလောကဆိုတာဘာဖြစ်တဲ့ကရုံးဆိုပျက်စီးတဲ့လောကဓမ္မတွေအဲ့ဒီပျက်စီးတဲ့လောကကိုကြောင်းရင်ထားပြီးဓမ္မတွေကသနာမာနဒိဋ္ဌိနောက်ပဲလိုက်မလိုက်ဘူးလားအဲ့ဒီကဲသနာမာနဒိဋ္ဌိတွေကနောက်ပဲလိုက်ပြီးခါလာနေတော့ဒီဝေဒနာရူပသောလောကနောက်ကနေပြီးသနာမာနဒိဋ္ဌိလိုက်ပြီးခါလာနေတော့မယ်ဆိုလို့ချင်းသန္တရာကြီးကျေပြန့်ပြီးသဗ္ဗံသာတရားဆိုတဲ့တရားကရှိနေတော့သန္တရာကျေပြန့်ပြီးလောကကြီးဖုံးနေလေရဲ့လားဟုတ်ပါဘူး။ဒါဖြင့်တရားတော်မှာဝေဒနာလောကဆောင်းအောင်ဝင်ပြီးဟောမယ်။မှန်ပါဘူး။ဝေဒနာလောကဆောင်းအောင်ဝင်ပြီးဟောမယ်။ဝေဒနာကုံပါဆုံးလောကတရားအဲ့ဒါတွေဖုံးနေစီရောယနေ့အလုတ်တရားနဲ့ပို့ပေးမယ်။မှန်ပါဘူး။အများတို့လုံနေတာဒီညီမတို့အရေးပေါက်ရောက်ပြီးကြလားတရားမှန်တယ်ဆိုတာဒီတန်ရုပ်ပါဠိတော်နဲ့ပဲတရားကိုယ်တော်လည်းဟောရတယ်လုံလောက်အဲ့ဒီရင်ရန်နေရမေးရန်ရကျေရဝေဒနာလောကကစကုလလောကသောတလလောကဒါနစီဝါစာလလောကမနရီလောကဓမ္မဆိုတော့ဝေဒနာတွေလည်းပါတယ်အဲ့ဒီလောကအဆုံးမရောက်ဖဲနဲ့ဒုက္ခဆုံးပြီလို့ငါပြောင်းဟောတယ်ဒီဝိရဏလေးကိုဆုံးပါလေဓမ္မတရားသိလို့ဒုက္ခဆုံးနေပါရောဝိရဏကိုဆုံးနေရင်ပါဆိုရမယ်ဘယ်ရင်ချင်းတို့မှတ်ထားတဲ့ကျမ်းတရားတော်မှာလို့ဝိရဏမဆုံးနေရင်ဒုက္ခမဆုံးနေဟုတ်လားဝိရဏမဆုံးနေရင်အဲဝိရဏမဆုံးနေလို့ရှင်းပြသံဃာကျေတယ်ဦးမှာဝိရဏဆုံးရင်ပြန်သံဃာပြတ်ပြီဝိရဏမဆုံးနေရင်ဒုက္ခကြရဲ့ငါဝေဒနာဆုံးရဲ့ဒုက္ခဝေဒနာဆုံးရဲ့ဒုက္ခအဲဒုက္ခဆုံးပြီဆိုကြကြပါလားမဟုတ်ပါဘူးဝေဒနာမဆုံးရင်ဒုက္ခကြရဲ့ဝေဒနာဆုံးရင်ဒုက္ခပြည့်စီအဲဒီနှလုံးမှာမှတ်ထားပါအဲ့တော့ကြောင့်ဒီလောကကြီးအဆုံးကိုသွားပါလားဒီလောကမဆုံးမနဲ့ဝေဒနာလောကမဆုံးမနဲ့လေဒုက္ခဆုံးပြီလို့ငါဆရာမောင်းနေပေါ်လာပါလားပေါ်လာပြီခင်ဗျာပါပါဗျာဝေဒနာမဆုံးမနဲ့လေဒုက္ခဆုံးတယ်လို့ငါဆရာကပြောတယ်ပါပါဗျာအဲ့ဒီလိုအကြောင်းကိုရှင်းရနာရရန်နေပြောဆရာရန်နေသဘောကျပါပါသဘောကျပြီးကြတာနေတော့ရ
ရှင်နာတရားဘာသာရေးကြီးနဲ့တဲသူလေမေရကျေသိလိုက်ကြဆိုလို့ရှိရင်ဘုရားအဘော်တိုင်းဟာရဲ့တော်ဘုရားအဘော်ကြရတယ်ဆိုလို့ဒုက္ခနာတော့လေဒီပြားတရားသူပဲလောကဆုံးသွားလို့လည်းမရောက်ဘူးကြလောကမဆုံးပဲနဲ့လေဒုက္ခဆုံးနေစီမရောက်ဘူးကြပါဘာလောကရတယ်သွားလို့လည်းမဆုံးဘူးဘုရားရမလို့တက်ကြောင်လာလောကကြီးကြတော့သွားလို့မဆုံးဘူးဘုရားသင်္ခါရလောကဆိုတော့ဘုရားဝေဒနာဒုက္ခလောကကြတော့လေဒုက္ခလောကမဆုံးပဲနဲ့လေဒုက္ခဆုံးတဲ့နိဗ္ဗာန်မရောက်ဘူးဒါတည်းရဲ့ဌာနမတွေ့ဘူးတွေ့ပါဘူးပြန်လာပြန်လာအဲ့တော့ယုံနာလောကကိုမဆုံးမဲနဲ့လက်နိဗ္ဗာန်လို့ဒုက္ခဆုံးရနိဗ္ဗာန်လို့မရောက်ဘူးမရောက်ဘူးအဲ့တော့ဝေဒနာလောကယုံနာလောကအတူတူပဲအဲ့ဒါဒီနေ့ဆုံးအောင်ဒါကရမတွေဖွဲ့ရမယ်အလောကင်ကိုယ်မဲကြီးကယုံနာလောကမဆုံးမဲနဲ့တော့ဒုက္ခဆုံးနေပြောရင်အလကားမရှိဘူးဟုတ်ကဲ့မရားရှင်ကြီးပြင်းပြန်ပြောအောင်မရားဓမ္မတွေကိုတရားရှင်းလုံးမရှိသေးတယ်ညာထဲမှာသင်္ချင်းနေနေနဲ့ဥပက္ခဏမရှိတတ်သေးဘူးဟုတ်ပါဘူးအဲဒါဖြင့်ဒုက္ခဝေဒနာကိုလည်းလောကနောဒုက္ခဝေဒနာကိုဥပက္ခဝေဒနာကိုဒုက္ခသိရင်ဒါလည်းလောကရယ်ဟုတ်ပါဘူးဟုတ်လားလောကဘယ်လိုမှလူမခင်ဘူးဆိုတာဒုက္ခဝေဒနာရှိလာတယ်ဒုက္ခဝေဒနာလောကလောက်လိုက်ပြန်ဟုတ်လားလောကပဲလောကကကျဲတဲ့ဆံရတော့လဲကွာဝိမိတ်လိုက်ပါဘူးဘုရားရှင်ကအကြမ်းနဲ့ကြာနေပါဘူးဒုက္ခဝေဒနာပါလိမ့်ပြန်နော်လောကကြီးရမှာကွာသူချင်းမုန်းနေတော့ဟိမထားတော့ဘူးပါလို့ဒုက္ခဝေဒနာလောကကျဲပါပါအဲ့ဒီလောကကိုယနေ့သာယူပြီးမလိုက်ချမ်းပါဘူးတရားဆရာကဘလုံးကနာတင်တဲ့လောကဘလုံးကနာတင်တာပြည့်စုံတဲ့အကြောင်းလောကလောကနေရဟောကြည့်ပြီးသင်ရလို့တင်တဲ့လောကကတင်ပြည့်စုံတဲ့အကြောင်းလောကပါပါပြန်လာပြန်လာအဲခင်ဗျားတို့ကဝေဒနာလောကဒီကစိတ်နဲ့ကျန်တဲ့ဘောဓဘောကတိရှိကြုံလို့လေလို့ရှိရင်ပြည့်စုံတဲ့အကြောင်းလောက်ပါဆုံးပါပါပါအဲ့ဒီပြည့်စုံတဲ့အကြောင်းလောကဒါပြန်လောကတော့ပြည့်ပြီတဲ့ပြည့်စုံတဲ့အကြောင်းလောကဆိုတော့လောကုတ္တရာလဲလိုက်ပါပါဟုတ်လားလောကကြောင့်ဥဒ္ဓရတိဒီလောကုတ္တရာပါပါလောကကြောင့်ပြည့်စုံတဲ့အကြောင်းလောကမှာဥဒ္ဓရတိလွန်သွားပြီပြည့်စုံမှုလွန်ပြီပြည့်စုံမှုကိုကျော်နေသွားပြီဒါတော့ပြည့်စုံသေးပြည့်စုံပါဘူးအဲဒီဒါကြောင့်လောကနဲ့လောကုတ္တရာယနေ့ကျော်လားကျော်ပါပါအဲ့ဒါကြောင့်ငါဓမ္မတွေအာဟုရာကလောကအာဟုပါပါပြည့်စုံတဲ့အာဟုပါပါမပြည့်စုံတဲ့ကြတော့အာဟုပါပါဘာမလဲဘုရားဓမ္မတွေသိဆုံးသွားနေပါဘောလားဟုတ်ပါပါပြည့်စုံတဲ့ကြတော့အာဟုပါပါမပြည့်စုံတဲ့ကြတော့အာဟုပါပါဟာဟာကုန်လေစီမံတော်မသိဘူးဟုတ်ပါပါစီမံတော်မသိဘူးစီမံတော်မသိလို့ဖြစ်နေတယ်ဒါကြောင့်ဒီဟောမတရားကြီးဘုရားဓမ္မတို့လောကနဲ့လောကုတ္တရာသေးသေးချာချာရှင်းတော့မယ်။လောကဆုံးရောက်လို့ရှင်းရင်လောကုတ္တရာရောက်။လောကမဆုံးသေးရင်လောကုတ္တရာမရောက်နိုင်ဘူး။အဲဒါကိုယနေ့ရှင်းပြီးဒီကလာလင်းပြတော့မှာပဲ။အဲလောကကပြည့်စုံတဲ့သောကြောင့်လောကတရားသိမ့်မှတ်မှုမှတ်မှုပါဗျာ။အားလုံးရဓမ္မရေလောကဆိုတဲ့တရားကြီးဝေဒနာလောကဖြစ်ပြီးယုံလောကဖြစ်ပြီးနာမ်လောကဖြစ်ပြီးဘဂလောကဖြစ်ဖြစ်ပြည့်စင်လာဖြစ်ယုံနာလောကဟာဘာဖြစ်တတ်တယ်။ပြည့်စည်တဲ့ကောင်းဆောင်လောကတရားသိပါပါဗျာ။ပြည့်စည်တဲ့ကောင်းဆောင်ပါခေါ်ရ။အေးမပြည့်စည်တဲ့ကောင်းဆောင်အေးလောကုတ္တရာ။အော်ဒါဖြင့်ပြည့်စည်တဲ့တရားလောကမပြည့်စည်တဲ့တရား။အေးဒါကြောင့်လောကအဆုံးကိုမရောက်ခင်းနဲ့လေမပြည့်စည်တဲ့ဆန်းလာတဲ့နိဗ္ဗာန်တဲ့လောကုတ္တရာမရောက်ဘူးပါတော့ဒီလောကကြီးကိုဆုံးအောင်ပါပြည့်စည်တဲ့တရားတွေကိုခန္ဓာကိုယ်ထဲမှာဘာမှမရှိမှဘုရားဓမ္မပဲရောက်လောကုတ္တရာနိဗ္ဗာန်ရောက်မယ်ပြည့်စည်တဲ့တရားတစ်ခုရှိနေသေးလို့ရှိရင်ဒါကအစိတ်ပါပါလောကုတ္တရာနိဗ္ဗာန်ဘုရားဓမ္မဒါပြဘုရားပေါ်လာဘုရားပေါ်လာတယ်ဘုရားဓမ္မဘုရားတော်တော်ပေါ်လာပြီ။ဒါကြောင့်လောကနဲ့လောကဆိုတာလောကီပါပဲ။လောကနဲ့
လောကုတ္တရာနဲ့လောကီနဲ့လောကုတ္တရာနဲ့လောကနဲ့လောကုတ္တရာနဲ့အတူတူပါဗျာ။ဒါရတဲ့နေရာတော့လောကဆိုတာဘာကြောင့်လောကဆိုရတော့အဲဒါကြောင့်ခန္ဓာတို့အာဟုနေတဲ့တရားတွေအားဖြင့်အာချမ်းသာလာပြီဘုရားမင်းအယုံဆိုင်ဘူးဘုရားအားကိုလိုက်တယ်လောကဆိုတဲ့ဒုက္ခဝေဒနာအားကိုလိုက်ငါစေရပေမဲ့ဘုရားမင်းမတတ်နိုင်ဘူးကွာဒုက္ခဝေဒနာဒုက္ခအားကိုလိုက်ပြီအာဒီရလည်းဆိုလိုက်ရှင်ပဲဘယ်ရင်မှသိခြင်းမုံရဆိုတော့ဘုရားပေါ်မှာငါမထားရဘူးကွာဘုရားဝေဒနာကိုရတာမှလည်းလောကလို့ပြန်ပြီအဲဒီခင်ဗျားတို့အခုအားကိုလုံးနဲ့ပြောတာလည်းမဟုတ်လားဟုတ်ပါဘူးအဲ့ဒီအာဟုလုံးဆိုတဲ့ဥစ္စာဒီဒိဋ္ဌိတွေပဲသနာတွေပဲမာနဆိုတဲ့မှန်တဲ့လာတာတွေပဲဟောတရားဓမ္မတို့ဒီလောကကြီးလောကကိုအာဟုလို့ရှင်သနာမာနဒိဋ္ဌိနောက်ကလိုက်ပြန်မလားအဲ့ဒါကြောင့်ဒီလောကကလည်းတရားသင်ကြီးအာဟုလို့ရဲ့အကြောင်းကိုဘုန်းကြီးရှင်းပြတော့ဘလုံးကနာဒိဏလောကောဘလုံးကနာဒိဏပျက်စီးတာဆိုကြောင့်လောကလောကနေဟောတိခင်များတို့အာဟုတဲ့လောကကပါဖြစ်တဲ့လို့ဟုတ်ပါဘူး။ဟေးခင်များတို့အာဟုတဲ့လောကကဖြစ်တဲ့။အေးဒါကြောင့်ခင်များတို့ကလည်းဝေဒနာလေးတွေအာဟုလိုက်။ဟမ်ဟုတ်ပါဘူး။သံဃာကျန်တဲ့လောကောသံဃာကျန်တဲ့လောကောသံဃာကျောင်းသားရည်တော်ဟုတ်လား။ဘာလို့လဲငါဒီကားလဲဆိုရင်နေတိုင်းကောင်းလဲ။ဒီလိုကြလို့ဘာများကောင်းလဲဆိုတော့ဘာလေးအာဟုလိုက်။ဒုက္ခဝေဒနာလောကတရားရှင်တို့ကသက်သာခြင်းပြီဟုတ်လားဘယ်လိုလောကကိုလဲဘယ်ဓမ္မတွေကအကျက်ကျေကျေလို့ကိုယ်သိရတာများရှင်းရပါစီကွာဟုတ်လားရှင်းရဝေဒနာလည်းသက်သာတာဟုတ်လားဒီလိုကဓမ္မတွေကြောင့်ရတယ်ဝေရတယ်ဆိုတာသိသိနေခြင်းကိုယ်ကြီးသိနေခြင်းဘာသာနဲ့သက်သာလားဒီလိုပါလိမ့်ကြရေရောရောခါတော့ပေါ်သွားကုန်ပါလိမ့်မယ်ဥပါဒဏ်ရဲ့ခါရဲအစ္စဒုက္ခဝေဒနာတွေရပ်ပြမှာဒုက္ခဝေဒနာပြမတော်ဘူးလားအဲ့ဒါဒုက္ခဝေဒနာတွေဒီဘယ်တော့အစ္စဒုက္ခဝေဒနာပြစီသွားပါလားဆိုတော့ဥပါဒဏ်ညာမညာနဲ့နောက်ကလိုက်ပါလားအလကားချက်တာဟုတ်လားဟုတ်ပါဘူးတကယ်တော့အေးဂျန်လောက်ခပ်ပေမဲ့အပယ်ဘူးရမှာအပုကကြီးဟုတ်လားအပယ်ဘူးရမှာလည်းတကယ်တော့ခပ်ပုံတော့ဒုက္ခတကယ်တော့ခင်ရတော့ပါတယ်ဒါကဥပဒနာညာမပါတဲ့တွေ့များတို့ပါပြသွားအမေရပါလေတဲ့ငါရထားဥမပါပဲဆိုတော့တိုက်ကြရေးပြန်တော့ဟုတ်ပါဟုတ်လားအဲ့ဒါအေးလိုက်ရရက်ကလေးကြလိုက်မှအေးလိုက်တာအေးရလေးသဘောကျသွားတော့သနာရမလားအဲ့ဒါခင်ဗျားတို့ရထားတဲ့ကျုပ်တော့မခတ်သေးဘူးမခတ်သေးဘူးဟုတ်ပါဘူးအဲ့ဒါဒီလိုကြီးတော့မှဆိုလို့လေဒီလိုကြီးတော့မှဆိုလို့ကိုယ်ရတဲ့အနေနဲ့ခါလိုက်ရှင်တော့ခပ်ပါဟုတ်လားဒုက္ခဝေဒနာတွေကဘူအိုက်နေလို့ဆိုတော့ဒီလိုဒုက္ခဝေဒနာတွေကမပေါ်လားခါလိုက်တော့ဒုက္ခဝေဒနာပဲရောက်အဲ့ဒါလေးအရင်ဒုက္ခဝေဒနာလေးကခုနကရှိတယ်အခုမရှိဘူးသင်သိဖြစ်တဲ့ဒုက္ခသစ္စာပါလားလို့ပြီးလိုက်ရင်တော့လည်းကောင်းတာအခုတစ်ချက်ပါရရဆောင်းပါလေဒီကောင်ဒီကောင်ကပေါ်သွားတဲ့ကြောင့်မဟုတ်ဘူးအခုတော့ကြောင်းမဟုတ်ဘူးဆရာတော်ကြီးကနေပါဘူးဟုတ်ကဲ့ဝေဒနာတော့ဘုန်းကြီးတွေကကြောက်မပေးသေးဘူးမပေးသေးဘူးလို့ကြီးကြတယ်ဆိုတော့ကိုခလိုက်ကြတာတော့တော့လေတော့တော့လေလားကြီးကလူကြီးကသင်ရရောက်မပေးတာကဒိဋ္ဌိမဟုတ်ဘူးရပေးလိုက်တယ်ဆရာပြောကြပါဘောလားဟုတ်ကဲ့ဟုတ်ဘူးလားအဲ့ဒါကတော့မရတော့ရထားတယ်ဘုလားဟုတ်ကဲ့အယုဇံကတ္တကဆိုတာမဟုတ်ဘူးဟုတ်ကဲ့အယုဇံကတ္တကဆိုတာမဟုတ်ဘူးဒုက္ခဝေဒနာလေးကြောက်လိုက်ရတဝိဉာဏ်ရှိလေးကုန်သွားလိုက်ဒုက္ခဝေဒနာလေးကြောက်ရင်တော့ပေါ်လာလိုက်ဟုတ်လားရတောင်ခါလိုက်တော့ဒုက္ခဝေဒနာရောက်ဆုံးဒုက္ခဝေဒနာရောက်ဖို့အဲ့လိုပြည့်ပြည့်ပြည့်မရဘူးလားလက်မဆက်ခြင်းတော့ပါတော့ဒုက္ခဝေဒနာရခါလိုက်တော့ဒုက္ခဝေဒနာပြောက်ဘူးပေါ်နေရဒုက္ခဝေဒနာပေါ်လာရင်ရက်ရင်းရက်သာသာနဲ့ဘယ်လိုချုပ်သွားရလဲ။အဲဒုက္ခဝေဒနာချုပ်ရပြီ။အဲဒီချုပ်တာတွေဥပါဒနာချုပ်။ဟုတ်လား။အဲရက်ရင်းရက်သာတာဗလား။ဟုတ်ပါဘူး။အေးဒါကြောင့်ဓမ္မတွေရှိခဲ့ရက်သာတာရတော့တကယ်သိမ်းဝေဒနာမလဲတော့ဘူး။အပြည့်အစုံရတာ။အေးဒါကြောင့်အလေးတွေရက်သာတယ်လို့ခတ်တာပေါ်လာတာ။ဟုတ်လား။အလေးတွေရက်သာတာခါကျတော့
စဉ်ချင်းလေပါတာမပါတာလည်းတလောက်မသိဟုတ်လားပြောလို့ခက်ပြောလို့ခက်ဒီနေ့ရာဓမ္မတွေကြားလို့ဆိုလို့ရှိရင်တရားလေးနည်းနည်းနားလိုက်တာရှိခက်လိုက်ကြရမလို့ဟုတ်ကဲ့ပြောကြရပြောကိုပရိသတ်ရလို့ရှိရင်ဘုန်းကြီးကဘာလို့ခေါ်ပါလဲအဲ့ဒါကံအားလို့ပြောကြတယ်ဒီရသုပင်နာလေးကြလားဒါရုနဲ့ခေါ်ပဲအဲ့ဒီချိန်ကအပေတော့တာခေါ်လာဟုတ်လားအဲ့ဒီချိန်ကခေါ်လဲဟဲ့ဒီခေါ်တော့ခေါင်းကြီးပဲအဲ့ခေါ်တဲ့လူတွေကဒီမှာပါပဲဒါကတော့ခေါ်လိုက်ဆိုင်ရမယ်ရှင်းနေမောင်မင်းကြီးဒုက္ခသွားတာဝန်တာလို့ခေါ်တာလားဘယ်လိုလဲခေါင်းအဲ့တော့ရက်ခက်ကြကြဟုတ်လားအဲ့လိုခေါ်အေးဒုက္ခရောဂါရှိတဲ့အမနာများနေတာတရားရှိဟုတ်ပါဗျာအမနာများနေတဲ့ဥစ္စာလေးကိုကြည့်အောင်လုပ်ပြီးတခါလာဆက်ကြဆောင်ပါဟုတ်ပါဗျာဒါဝေနာဥပဒနာဓမ္မကိုဝေနာပြောနေရတယ်ဟုတ်ပါဗျာအများကအလုတ်ခိုင်မှပဲအလုတ်မှတ်နေရတယ်ဟုတ်ပါဗျာပြန်လုတ်ကောင်းနေတာပဲဟုတ်ပါဗျာအေးဒီကောင်ဆိုင်ကနေရာတော်ဥပဒနာဖြစ်လားဖြစ်ပါဗျာလက်တော်ရတော်ဘနာကကာယောပနိတော်ဒီတက္ကသဒ္ဒနာမဇာနာရိယဘယ်ချိန်မစီရေမင်းတို့ကိုပြောင်းလဲတော့အမှုရာပြောင်းလဲကြောင်းလဲရတတ်ခြင်းတဲ့ဥပ္ပတိကပြောင်းခြင်းတဲ့မင်းတို့ဝေနာရီရှိသေးသောတာလို့ဆိုတော့နေရာမရင်းနဲ့လို့ပြောဘူးလားဒါရရောမရင်းရင်းကြနေရတယ်မပြောပါနဲ့ပါဒီနေ့တော့တနည်းလုံးပါအဲ့ဒီလိုရင်းလေတော့ဓမ္မရေဒီနေ့ပြောတဲ့အစ်ဒီပေးလုံးကနေရာမရင်းနဲ့ပြောတာဒီလိုကြရမှာပါဗျာ။ဒါစင်ရရွေးရင်လေလား။ဒီလိုနေမယ်ဆိုလို့ရှိရင်ဒီပြန်မရွေးရင်ဖြစ်ပြနေတဲ့ဝေဒနာတွေကခင်ဗျားတို့ဝိပဿနာဉာဏ်နဲ့အာရုံသိသေးရလား။အေးဒါကြောင့်ဘုရားတဲ့သူပြောရတဲ့ဓမ္မတွေခင်ဗျားတို့သိုးရတာရလား။ဘာမင်းများသိုးရရင်ဘုရားတရားတွေပြန်ပေါ့။ဟုတ်လား။အမှန်တော့သိုးရရင်တော့ဟောရတဲ့ဓမ္မတွေရက်ရက်ကြုံနေတယ်ဘုရားသခင်ပါပါဗျာရက်ရက်ကဝါရင်းတော့ခတ်တယ်ဆိုတော့ခင်ဗျားတို့ဥပ္ပဒိနဲ့ရင်းရင်းပြောတော့အေးကြောခတ်ကြအေးတော်ခင်ဗျားတို့ဒီကားတို့ကြာလို့ရှိလို့လားအလိုမရှိလို့လားအေးပါဗျာအဲအေးသာကဒုက္ခဝေဒနာလူရှိတာကတဏှာဝေဒနာဖြစ်ပြန်တာတဏှာဖြစ်ပြန်ဇာမရဏမရောဘူးအဲ့ဒါခင်ဗျားတို့ရက်ခတ်တဲ့ကျုပ်ကဘယ်လိုကြည့်နေပါ့။ဟုတ်ကဲ့။ဘယ်မှာကြည့်နေဘူး။ဘယ်တော့မှမကြည့်နေတော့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 ဘူး။ဘယ်တော့မှမကြည့်အနာဒိယဘုရားကဘုရားနာဒိယဘဝမဘဝလာပြီအဲ့ဘဝလေလားဘဝဒိယအဲစားကြီးဇာတိဒိယအဲစားရမလားအဲ့ဒီကဗျာဓမ္မရေရက်ခတ်တာလားဇေဝူးတာလားဘုရားကြောက်လားဘုရားနာနာပြောလို့ရှိရင်ဆရာကယဉ်ကျေးဖို့ကောင်းပါလေယဉ်ကျေးဖို့ကောင်းပါလေအဲဒါလည်းငါရက်ခတ်တတ်ကြအောင်လားဒီတော့အယုတ်တိုင်းလည်းမနေရက်ခတ်ကြလို့အောင်မင်းလေးကတော့ဘုရားသာသနာ့ဘုရားအဲရတော်မတော်ခရရတရားဥပဒေဆောင်ကိုဒါကကြားတော့သက်သက်သုံးမပေးရတာကြားတော့သက်သက်သုံးမပေးရတာနမယံတဲ့တရားစိတ်ကြောက်ကြံနေပြဲသွားကြည့်ရပါဗျာဟုတ်လားဟုတ်ပါဗျာကြောက်ကြံနေပြဲသွားရတဲ့တော့ကောင်းလေရတယ်ကောင်းလေတဲ့ရေနာဒီရကမင်းရဲ့ခန္ဓာမှာမြင်လို့ရအောင်ဟုတ်ရတော့တော့မှန်းလေဟုတ်ပါဗျာအဲဒါလေဉာဏ်နန္ဒာသိလိုက်တာလေတရားရှင်ကြီးဝိရမသုံးပါးကိုလောကပါပါဗျာလောကဆိုတာကတရားဓမ္မတွေဘလုံးကသင်္ခါလောကပါပြတ်တက်သွားရပါတယ်ဟုတ်ပါဘူးအဲဒါကြောင့်ဝိရမသုံးမျိုးကလောကဘုသူ့ဝိပရကြောင့်လောကဆိုရတယ်လို့အေးပြတ်တက်သွားကြောင့်လောကဆိုတာမပြောက်ပါနဲ့ပါပါဗျာလောကဆိုတဲ့ဥစ္စာသမားတို့ကလည်းလောကတွေမှာအမှန်တမ်းပြောတယ်လောကဓမ္မပြောတာကြီးတရားဓမ္မတွေလောကကြီးအကြောင်းကောင်းကောင်းမသိဘူးဘုရားအဲဒါလောကကြီးအဆုံးရောက်မှာကိစ္စပြီးမယ်တရားတွေကလူလောကနာလောကပြမလောကထဲမှာရှင်းပြောပါလောကကြီးအဆုံးရောက်မှာလည်းနိဗ္ဗာန်နဲ့လောကမဆုံးသေးရင်အေးဒါကြောင့်လောကမဆုံးသေးနိဗ္ဗာန်မရောက်သေးဆိုတာပြောတော့အများတွေကလည်းဘယ်လောကထဲမှာအမှန်တမ်းကျင်ရတယ်ဒီတရားနာလာကြတဲ့ဓမ္မတွေ
ဒီလိုနေရတယ်ဆိုရင်ကျေနပ်နေရဒီလိုနေရတာကဘယ်လိုနေရတော့လဲဆိုတော့ပြည့်နေရဟုတ်ပါဘူးပြောမလားပြောတယ်ပြောကိုရုပ်တွေပေါ့ဟုတ်ပါဘူးဟုတ်လားပြောရုပ်တွေပြောကိုရုပ်တွေပေါ့ပါအဲ့တော့ရေရမရဲ့ကျေနပ်လောကန်တော့ဆိုကျေနပ်ပါလိမ့်တယ်ဒါရေဩရာမအကျေနပ်ရှိကျေနပ်နေတယ်အားလုံးပါဒါနဲ့ရသီကံဤသေးကြီးကလောကန်ဒီလိုအတိတ်ကျေတော့ကျေနပ်ပါတယ်အဲ့ဒီကံဤသေးကရောရောရေကျေနပ်နေတယ်ဟောမလေးကိုက်နေပြီစိတ်ဟဲ့နေတော့မင်းနဲ့
ဘုရားဓမ္မတွေသဘောကျတာဝိညာဉ်ဆုံးမျိုးဒီလောကဆုံးမျိုးဘာကြောင့်လောကခေါ်ရအဲဒီပြည့်စုံတဲ့လောကသမသိဉ္စီကာရပတ်လုံးလောကုတ္တရာဆိုတဲ့နိဗ္ဗာန်မရဘူးတဲ့အဲဒီဝိညာဉ်လောကကြီးကိုဇတ်သိမ့်မှသာလေဟုတ်လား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 ဟ
ကြံလို့ဖြစ်ပါဘူးကျေးဇူးရာပြမရာထုံးတာကကြံလို့ဖြင့်ဘုရားဓမ္မရဲ့ပြည့်စည်ခြင်းရောထုံးတာရောဆိုလို့ဖြင့်ဟုတ်လားလူလဲသိတယ်ပြည့်စည်လိုက်ထုံးတယ်ဆိုရင်ဒီတဲ့ကြီးတဲ့ဒုက္ခရှိတယ်ဖြစ်ပါဘူးအဲဒါကြောင့်ဝိညာဉ်ရဲ့ပြည့်စည်ထုံးတော်ဟုတ်ပါဘူးအဲဒါကြောင့်ပြည့်စည်လူလဲသိပြည့်စည်လဲထုံးဆိုတော့ဒီတဲ့ကြီးတဲ့ဒုက္ခရှိတယ်ဖြစ်ပါဘူးဒီမှာတော့ဝိညာဉ်လေးကပြည့်လဲပြည့်ရတယ်ဆုံးဆုံးကျန်တော်နဲ့ရောက်သွားသောကြောင့်ပြီးတဲ့ကြီးတဲ့ဒုက္ခရှိသေးတယ်။အဲဒါကြောင့်ခင်ဗျားတို့ဉာဏ်နဲ့ပြန်ကြည့်လိုက်တဲ့အချိန်ကျတော့ပြစ်စည်းခြင်းအကြီးပြစ်စည်းပြီးအကြီးကျယ်ဆုံးဆုံးသောကြောင့်ဒုက္ခဖြစ်တာ။ပြစ်စည်းဆုံးဆုံးသွားတဲ့ဝိညာဉ်လေးကဘာဖြစ်တာ။ပြက်ကုန်မပြက်ဘူးလားတဲ့။လိုက်ကြတော့ပြီးပြီ။မပြေတော့ဘူး။အဲဒါပြက်ပြက်တာရောဆုံးတာရောလူနဲ့ဟုတ်လားဟုတ်ကြတယ်ပြစ်စည်းနဲ့ပြစ်ခင်ဗျားတို့ပြောရတယ်လူလည်းဆုံးကြတယ်ပြစ်စည်းရောပြစ်ကြတယ်လူကဆုံးပြစ်စည်းကအော်ဒီလိုနဲ့ပြစ်စည်းလေးလားအဲဒီဒီလိုနဲ့မပြစ်ချင်ပါဘူးဆိုတာတရားတော်မှတို့ပြစ်စည်းတာနဲ့ဆုံးတာများလို့ပြစ်စည်းတာနဲ့ဆုံးတာရောပါသေးသလိုမြင်လာတာအော်ဒီပြင်းပြို့တော့ကြိုက်သေးရဲ့မကြိုက်တာကသနာပြီမာရလည်းပြည့်စည်တဲ့သုံးတာမြင်မလို့ရ။ဒါကဒီပြင်းပြကြိုက်သေးရ။ဒီပြင်းတော့မကြိုက်တော့ဒီဒုက္ခမျိုးနောက်လာအောင်လား။ဒီမှာဖြစ်တဲ့သုံးသွားတဲ့ဒုက္ခမျိုးနောက်လာအောင်လား။ဒါကလောကကြီးသုံးသွားတယ်ဘူး။ခန္ဓာရယ်နောက်နောက်ဝင်တဲ့လောကဝိနည်းခန္ဓာကြီး၊နောက်ဝင်တဲ့ခန္ဓာ၊လူဝင်တဲ့ခန္ဓာ၊ဒိဋ္ဌံဝင်တဲ့ခန္ဓာလာအောင်။အခုလာရဲ့ကြည့်ရဲ့။အဲ့တော့ဝေလောကကြီးသုံးပြီလား။ဟုတ်ပါဘူး။ဒုက္ခကအန္တကရိယာဝရမိလောကကြီးဆုံးရင်လည်းဒုက္ခဆုံးပြီလို့ငါဟောပြီးပါတော့နိဗ္ဗာန်ပဲ။ဟောလာပြီ ဟောလာပြီ ဓမ္မတို့။ဟောလာပြီလား။ဒီကံပြောရမယ်၊ကံပြောရမယ်။ဒါကဝိပဿနာလုပ်ဖြစ်နေတဲ့ကြောင့်အပြန်ကလေးပြောရ။ဟုတ်ပါဘူး။ဒါကဟောတဲ့တရားမဟုတ်ဘူး။လောက်တအောင်လို့ဤသိနေတဲ့တရား။အဲဒါချင်းကဒီလိုကောင်းပြီဒီလိုဒီလိုကြည့်ရတာခဏခါကိုယ်မှရှိတဲ့သိသိလေးလာတာလေးဆိုတော့တရားရှင်ကသုတ်သုတ်ကြည့်ပေါ့ပါဘူးဟုတ်လားလာတဲ့သိသိလေးသာမိသိသိကိုခရီးခရီးရတာကဗလာသိသိတရားတော်မှာသုတ်သုတ်ကြည့်သုတ်သုတ်ကြည့်တဲ့အခါမျိုးလုံးကဥပ္ပခါဝင်ဝန်ထဲမှာသုတ်ကြည့်ကြတာကတော့ဒုက္ခဝင်မဟုတ်ဘူးလားပေါ့ပါဘူးအဲဒီဒုက္ခဝင်တာလေးတရားရှင်ဟုတ်ကဲ့သူတရားလူသားလာတော့မယ်ဆိုတော့ခါတဲ့စိတ်တိုင်းရှိတာလေရှိတဲ့စိတ်ဝမ်းသာတဲ့စိတ်ရှိရလားအေးဝမ်းသာတဲ့စိတ်မရှိရတဲ့အခါဒုက္ခဝင်လာလေပဲရောက်ပါကြားလို့ပြက်တော့တော့ဟုတ်ကဲ့လားဘာမှမလဲစိတ်ကြောင့်ပြက်တော့တော့ဟုတ်ကဲ့လားပြက်တော့ရင်းအောင်ကြားလို့ရကြားလို့တော့မဆုံးဘူးလားဒါကြောင့်လူဆုံးပြီရှိပြဲဝင်လာလဲလာတော့ဝေဒနာဆုံးဝေဒနာစေပြမရကျေရမဏဇံကျင်းနဲ့ပြည့်ဘုံဒီတော်ပြည့်ဒါနဲ့ဒီစီလေးဆုံးပါပါဗျာဟုတ်လားဒီဝါလည်းပြည့်ပါပါဝေလာလေးတော့မနဲ့ဆက်ကြည့်ပါဦးလားကြီးတယ်ကြီးတဲ့ဒုက္ခအဲ့ဒါကြောင့်ဝေလာလေးကြောက်ပြည့်သွားတယ်ဒီဘုံလည်းဆုံးပြည့်လည်းပြည့်ဖြစ်နေတော့ကြောင့်ပါတယ်ဒီဒုက္ခကသိရင်ဒါကြကြံလို့မှန်တယ်ဒီကျဲတော့မှန်တယ်တော့မရှိဘူးကြားကုန်ပြီအဲဒါမှတဲတာမှန်လို့ပြည့်ပါလိမ့်ကြည့်ကြအဲဒီညာလေးကမကြည့်ဘဲနဲ့ပုဂ္ဂိုလ်ကပြောကုန်ပြီဒီတဲ့ပုဂ္ဂိုလ်မပြောနိုင်တော့ကြောင့်ဒီတဲ့ညာလေးကမဲ့ခင်မဲ့ခသစ္စာသမာဓိသမာသင်္ကပ္ပသမာဓိသမာသမာဓိသမာဝါမတဲ့မဲ့ခင်မှာပါတပြိုင်တည်းဝင်ပြီးကြလာရှိလိုက်လို့အင်းဒီစီးနေပြလူလဲဆုံးဆိုလိုပဲဝေဒနာလေးရတဲ့အစဲလဲဆုံးဟုတ်လားဝေဒနာကြဲလေးရတဲ့ပြက်ကြာလေးအောင်လဲဆုံးဟုတ်လားဆုံးလဲဆုံးပြလဲပြက်ပါသစ္စာဒိဋ္ဌာဒုက္ခသစ္စာဒုက္ခသစ္စာဆိုတာတရားဓမ္မတွေကတခြားလားအောင်နေတယ်ဝေဒနာလောကပြစ်တာပြောလားဘာပြစ်တာပါလိမ့်ဒီဝေဒနာလောကပြစ်သွားပြီကျေရမှာလဲတရားရှင်ဝေဒနာလောကကဘလုံးစရာဒေတာလောကဟုတ်ပါဗျာလောကဝေဒနာဆိုတဲ့လောကတွေဘလုံးစရာဒေတာပြည့်စည်ရင်းနေတဲ့ကြောင့်လောကလောကကြီးဆိုတော့လောကကြီးတဲ့နေခြင်းတဲ့ပုဂ္ဂိုလ်ကတော့ပြည့်စင်လေးလို့ပါဗျာကျေရရမှာလောကတဲ့
ရေလိုကောင်းတဲ့လူကောင်းလောကကြီးကအဲ့လိုတရားကြီးကောင်းတယ်လို့သင်တဲ့ပုဂ္ဂိုလ်ကအပြည့်သူပင်လေပြောတဲ့အမှုပဲဟုတ်လားဟုတ်ပါဘူးဒီအောင်ရကတဲ့ဘောပါလေအဲ့တော့မိတော်ကိုယ်ကြီးမိတော်ကိုကျင်းမဲ့ကြနေတဲ့ပုဂ္ဂိုလ်သူတယောက်ဟာဒီကောင်ပြင်လာတာအယူထားတာအိမ်မှာသင်ပြီးသူပြင်ပြီးခေါင်းလုံးမိတော်ကကျင်းမဲ့မှာသိပြီးထားပြီးမကြရဘူးအဲ့ဒီအကမျိုးခင်ဗျားတို့ပြောနေတာရင်းနေလားတော့ကကြီးတဲ့ပြောနေတဲ့ဘုရားနေတဲ့စားနေကြတဲ့ကြွားနေကြတဲ့ဆိုတဲ့ပုဂ္ဂိုလ်ကခဏကပြည့်စည်တဲ့ဉာဏ်ပိရကလားပြည့်စည်တဲ့သဘောတွေဟုတ်လားဉာဏ်ပိရကလားပြည့်စည်ခြင်းရောက်မခံလာတဲ့သဘောနဲ့ပြောတယ်ဟုတ်ပါပါအဲဒါအိမ်ကြီးအောင်ပြည့်စည်ဆုံးလို့ဒီနာမှာအယူဓာနေတဲ့အယူမတွေအယူကြီးတွေမတွေ့ဘူးအဲဒါအကောင်းလားဆိုလားဟုတ်ပါပါအဆုံးခင်ဗျားတို့ပြောနေတာလည်းခန္ဓာကိုယ်ကြီးကလောကပစ္စည်းမှုကြီးနဲ့ဒီကြားရနေပြီဒီကရမကြီးအသာနဲ့ပြောသမီးနဲ့ပြောခင်မနဲ့ပြောဘာပြောပြောတာဘုရားပြောတာအယူတော့ဘုရားမကြီးအယူတော့ပြောတယ်ဆိုတာဒီအမိကအဲလောကအကြောင်းကောင်းကောင်းမသိသေးလို့ပြောတာယခုတော့ကျန်လောကဆိုတာဘာဆိုတာသိကြဘယ်လိုလဲလောကအဲလောကဘုလုံးကနာကျင်းတာလောကမင်းနဲ့မမေးနဲ့ဘလုံးကနာဒီနာပြည့်စည်ရင်လည်းကြောင်လောကလကပြီအဲဒါကြောင့်ခင်ဗျားတို့ဒီမျိုးနဲ့တမျိုးလုံးအကုန်ပြေအောင်မှန်ပါဗျာဟုတ်လားမှန်လေးရောပြေပါတပါးကြီးရောအဲဒီလူတွေတရားမှလောက်ရှားပြောဟုတ်ပါလားဒီလူတွေလောက်ထားတဲ့ပြည့်စည်တွေရောအကုန်ပြတ်ပါလေအဲဒါလောကဆိုတာဒီသဘောပဲတရားဓမ္မတို့အဲဒါကြောင့်နတ်ကြီးလောကကြီးကျဲ့လို့ရှင်နဲ့အပြစ်ကြဟုတ်လားအပြည့်မကြိုက်ရင်ဖြင့်အကောင်းရပါပဲရင်းမိရလားအပြည့်ကြိုက်ရင်အပြည့်မကြိုက်ရင်ဒါပြအပြည့်မကြိုက်အောင်ညောင်မောင်းကြီးတဲ့ညာရအောင်ဟုတ်လားဒီတင်ကြီးကိုတကယ်ညောင်မောင်းကြီးတဲ့ညာရအောင်သူအဲ့ဒါအပြည့်ကြိုက်ခြင်းရမကြိုက်တော့မလို့ခြင်းဘူးမလို့ခြင်းနဲ့မညာလာမဲ့ဒီလိုကြီးမလို့ခြင်းနဲ့မညာလာမဲ့ဒါကြောင့်နိဗ္ဗာန်ကြောင့်ဘုရားရှင်နိုင်ရင်သာအပြတ်မကြိုက်ခဲ့တဲ့ဤမွေးရည်ရှိတာဝိရိယတိပြုရဝိရိယပြောပြီးတော့ဟုတ်လားအပြတ်ကိုမြင်တော့မောင်းလားမောင်းတော့ပြုရဝိရိယဟုတ်လားဒါကြောင့်ဘုရားကအပြတ်ဒုက္ခသိစားကိုအရေးကြီးတာဒီကရတရားဓမ္မတွေသိကြပါသိကြပါလို့အပြတ်နေအောင်ဟောတယ်ဟုတ်ပါဗျာဟုတ်လားအဲ့ဒါကဘုရားကမစမ်းနဲ့ဟောတယ်အယုခရဲ့ခန္ဓာကိုယ်လေးကဝေဒနာလေးပေါ်လာတဲ့သူ့ဘလုံးကနာတင်ကလောကကိုပြက်လိုက်ဟုတ်လားဝေဒနာလေးပေါ်လာတဲ့ဓမ္မလိုပါပြက်တာပြက်တာပဲပြက်တာပဲပြက်တာပဲပြက်လားပြက်တာမှတရားဓမ္မလိုပြက်လဲပြက်တယ်ဆုံးလဲဆုံးတယ်လို့ခန္ဓာပြောတယ်ဟုတ်လားအဲ့ဒါလူလဲဆုံးပစ္စည်းနဲ့ပြက်ပြီးလိုက်တဲ့ဒုက္ခကြီးဒီဒီပြုံးနေတဲ့နောက်ကဓမ္မလေးကချိန်မြင်လေးဒီမှာဝေဒနာလေးကိုသိတယ်လားဒါဒုက္ခဝေဒနာလေးပေါ်လာတဲ့အခါပြည့်လဲပြည့်ဆုံးလဲဆုံးဒီစဉ်မျိုးမကြည့်မြင်ဘူးဟာဒုက္ခဉာဏ်နဲ့ကြည့်ပြီးသားမှာဒါနဲ့ပြည့်ဆုံးတာဒုက္ခသစ္စာပြည့်ဆုံးမှန်းပြီးတာကမလို့ကျင်တာကအေးမရတာမလို့ကျင်လို့မရတာကဘယ်လိုလဲဒီကမလို့ကျင်တာပြည့်ဆုံးမရှိဘူးဟုတ်လားပြည့်တာလည်းရှိဘူးဆုံးတာလည်းမရှိတော့ဘူးနိစ္စနိဗ္ဗာန်မပြည့်တဲ့နိဗ္ဗာန်ဟုတ်လားမဆုံးတဲ့နေပါဟုတ်လားမပြည့်မဆုံးတဲ့နေပါမရဘူးလားအဲဒီလိုရကောင်းတာရှိတယ်တော့ကြာပြည့်ဆုံးပြီးဆိုင်နေရတယ်ဓမ္မကိုပြည့်ကြပါလားအဲဒါအရေးကြီးပြောနေတယ်ဓမ္မလာကြီးကြီးလို့ပြောနေတာပါဒါနဲ့တော့ဓမ္မကဥဒဝေလာပေါ်တော့ပေါ်တိုင်းဝိနည်းမဝန်တာတိုင်းဝန်တာတိုင်းဟုတ်လားဒါကသိလို့ပါဝေနာပေါ်ဒီနေ့ဒီနေ့ဟုတ်လားခင်ဗျားတို့ကဒီနေရာကစင်ကြီးလာကြလားမသိဘူး။အလားလားလားတဲ့ကောင်ကဘုန်းကြီးကပါ။မရှိတော့ပြောပါကွာ။ဒီကောင်ကရှိတယ်ရှိတယ်။မရှိရပါဘူး။ဟုတ်ပါရဲ့။ဟုတ်ကဲ့။မရှိတော့ပြောပါကွာဆိုတာလေးကမပြောလို့ဘူး။ဟုတ်ပါရဲ့။မကြောက်တာလေးကပြောနေရတယ်စင်ကြီးဝမ်းနေတာဆရာမကြည့်ဘူး။ဟုတ်ကဲ့။ဟုတ်ကဲ့။ဒီနေရာကနေလို့ပြန်လာရတယ်ရှင်မကောင်းလို့မရှိတော့ပြောလို့ဆိုတော့ဘာဝင်လာဆိုကြ။ဟုတ်ကဲ့။ဘုရားကောင်တော်မရှိတော့ပြပါဝင်လာပါလိမ့်ဘုရားဆိုင်ရာဒီသေချာဖြစ်ပါမရှိပါဆဲဆိုတာခင်ဗျားတို့ကသုံးတတ်သေးတယ်ဟုတ်ပါဗျာဟင်ဘုရားရေမရောမရောဘုရားမရှိပါပြတော့တယ်ဘုရားကောင်တော်ပါလို့ရှိရင်
မရှိဘူးလေဒီကနေ့ဟုတ်ကဲ့အဲ့တော့ဘာပြောတာဒီကနေ့ဆိုရင်ဒေါ်လာနဲ့ပြေတော့ပါလားဒီကနေ့ပါလားသူကောက်ချင်လို့ပါလားဟုတ်ပါပါလေလေလေအဲ့တော့ဒါဝင်လာတော့ဟုတ်ပါပါအေးတော့ရောမရှိသေးသေးဒီကနေ့ဆိုရင်ဒါဝင်လာတော့မရှိသေးသေးနဲ့ဒုက္ခဝင်လာအဲ့ဒီဒုက္ခဝင်လာလို့ဘုရားသခင်ဒီကိစ္စဒုက္ခဝေနာရေလောကမူလားလောကဒီမှာမရှိသေးသေးလို့လည်းမကောင်းတာနဲ့လို့ရဟုတ်လားဆရာကြားကြားရတဲ့ဝိညာဉ်ဒီပုဂ္ဂိုလ်ရဲ့ကြွရောမြတ်သောတာရဟုတ်ပါဘူးမြတ်သောတာရပါတယ်ဉာဏ်တော်ကြီးသိကြတဲ့ကဘုမားကိုသိအောင်ပြည့်တယ်ဟုတ်လားနည်းနည်းတော့မှအခုမှပြောကျင်တယ်တွေးကျင်တယ်ဆိုတဲ့စိတ်ရှိလို့ဖြစ်တော့ပါဘူးမတတ်တာလည်းမရှိသေးသေးလို့လည်းရတယ်ဒီကောင်ကဒီကောင်ကဒုက္ခဝေနာလေးဟာဒီလက်ရှိနောင်ကောင်ကကြောက်ရတာရောဟုတ်လားဘုရားအဲ့ဒါကရတဲ့ခါလေးမြေသားပူကြမြေသားကတော့အိဋ္ဌမလားဘုရားအဲ့ဒီအိဋ္ဌဆိုတော့လေဒေါမနဝေနာတစ်မျိုးဘုရားမရှိသေးတဲ့ဒေါမနဝေနာတစ်မျိုးဘုရားမြေသားဆိုတာကအဲ့ဒါမြေသားဆိုတဲ့ဒေါမနဝေနာပါလာတော့မရှိသေးသေးဆိုတဲ့ဒေါမနဝေနာရှိတယ်ဒီကဘာလို့လဲပြောသွားရတော့လောကလျာလောကတရားပြနေတာကြောင့်တရားသိလောကလောကီတရားသိနေတာကြောင့်သူ့ဘာကုန်လဲပြည့်စုံတာအေးဒါကြောင့်အဲဒီလောကဒီကလည်းသင်ပြည့်စုံတာကြောင့်လောကဝေဒနာလောကဒုက္ခဝေဒနာလောကတရားဓမ္မတွေပြည့်စုံတာကြောင့်သူ့ဘာကုန်လဲအဲ့ဒီနေရာမရှိသေးသေးလို့ဒီမြတ်ဆုံးထိုးတဲ့နေရာဉာဏ်ဝိပဿနာဝင်နေရတယ်။ဒီလိုရောရရားရှိဥပက္ခဉာဏ်ရပ်ပါလာရဝင်နေတယ်။မရပ်ပါရင်ပါဗျ။အေးရပ်ပါလာရဝင်နေတယ်။မရပ်ပါရင်ဝင်နေဘူး။ဒါရရင်ရပ်ပါအောင်လုပ်ရခြင်းဖြင့်ဘုရားတော်မှလို့ဒါရီလောင်းမလာဘူးတဲ့တခါလေဒီချိန်နဲ့တည်းဒီကြရတဲ့ကဝေနာနောက်ကအေးအခုကမလိုက်ရှင်နေတော့ဒီလက်ဖြစ်ပြသွားပြီ။ဟုတ်ပါဘူး။ညာရောက်လာရင်နှာခေါင်းလို့လာသေးလား။ဟုတ်ပါဘူး။ဒီကရတော့ဘိုးတဲ့အာဒီရဝိပဿနာရှိတဲ့ပုဂ္ဂိုလ်ကတော့ဒီသိင်းကလေးလာတော့ပြီ။ဟုတ်ပါဘူး။ဟုတ်ကဲ့။လာတော့ပါလေတဲ့လာတော့ပါလေ။အဲ့တော့ဝိပဿနာအမှန်တန်ကျက်လာရင်တော့လည်းမရှိသွားကြမှာလားတော့။ဒီနောက်ကလည်းနှာခေါင်းလို့နှာခေါင်းလို့လည်းဒုက္ခဝေနာဟုတ်လား။နှာခေါင်းလို့လည်းဒုက္ခဝေနာဥဒ္ဓဝိယအဲ့ဒါဒေါရဟိတမေစရိယကုဝိသဆိုတော့ဒေါရမူရင်းကျင်နေဆိုတော့ရောက်တော့ဒုက္ခဝေနာဣဒ္ဓမှတ်ပြီးတော့ဒုက္ခဝေနာဣဒ္ဓမှတ်ပြီးတော့ဟဲ့ဒုက္ခဝေနာဖြစ်ပေါ်တယ်ဖြစ်ပေါ်တယ်ဒီအာရမတို့မာလိုက်ကြတယ်အဲဒီဒီကြားရလေးလားဘုရားတရားဒီကနေ့ကြောင့်ဒီရှိရတဲ့လောကတရားဖြစ်ကြတာဟုတ်လားလောကတရားဖြစ်ကြကြောင့်ဖြစ်ရှိဦးလားဒီကရဒုက္ခသစ္စာပြီးတော့မကြာအေးမကြာမကြာဒုက္ခဖြစ်အဲဒီကောလနာမကြာဒုက္ခမကြာတော့ဒီဒီမာရင်တော့ဒီစရိဒီမကောဆိုတဲ့အတွက်မဖော်ရဲကဒေါသကြီးလေသာလာနေပြီဒါမောလာရောလာနေပြီဒါလာနေတော့မကြာသွားသွားကြပြီအဲဒါလူမှုရေးဆုတ်တာရေးလူမှုရေးဆုတ်တာတော့ဘုရားရမတို့လောကကြီးမဆုံးဘူးအဲ့ဒီသူ့နိုင်ငံတော့ကိုကြတော့လောကသုံးဟဲ့လားနောက်ဒီဒီရဏာရီဒုက္ခဝေဒနာရီလာအောင်ပါဘာလောကသုံးသွားပြီလောကသုံးသွားပြီအဲ့တော့လောကသုံးနေလို့ရှင်းအပြည့်ဒေဝနာတို့ဝိပဿနာဉာဏ်နဲ့ပါဆုံးလို့ရပြောမလားပြောပါဘာကြောင့်နာမ်ဒုက္ခလောကကအန္တရာယ်ရံပါတိယံဒီခရာမိဒုက္ခရံအာနာပြေဒီလောကကစကြာရံလောကအန္တံသုံးဖို့ညာဒီယံသိရည်ဒုက္ခရံမြဲရည်ပါတိယံရောက်ရည်ဖြစ်နာနောက်ပါရမသာပြမဟုတ်လောကကြီးကွာလို့ဟုတ်လားတော့ဉာဏ်လို့ဖုံးလို့ဉာဏ်လို့သိလို့ဖုံးတယ်ဆိုတာငါပြောမဟုတ်လောကကနာဟံဒုက္ခေလောကကအန္တံဒုက္ခကအန္တစကြာရံခရာမိဒေဝနာဇိလောမြတ်ဟုလောကကခမားတို့ဝိရမေခါနာဆိုတဲ့လောကကိုအန္တာဆုံးကိုအပ္ပတောမရောက်ခြင်းနဲ့ဝိရမေရစ်စ်ထုံးတာကိုခမားတို့မကြည့်နိုင်နိုင်နဲ့ဟုတ်လားဟုတ်လားညာဇိယလောကကလောက
ဝိနည်းကမှာဆိုရလောက်အန္တာဆုံးအန္တတိယအဆုံးကိုအတ္တရိယမပြုပါပဲဖြစ်ခဲ့ပြီးရှိတော့ဒုက္ခကဒုက္ခအန္တာအဆုံးကိုရောက်ရည်ဆိုရင်နာဝရမင်းနာရရမဟုတ်ဘူးဝိနည်းလောကကြီးဖြစ်တဲ့အဆုံးကိုမြင်တာနိဗ္ဗာန်ဆုံးရောဝိနည်းလောကကြီးဖြစ်တဲ့အဆုံးကိုမြင်လို့အဲဒီနိဗ္ဗာန်ဆုံးလို့မရနိုင်ဘူးဆိုတော့ဒါကသင်ကျေကောင်းတယ်ရပါတော့ဒေသနာတရားဝေဒနာဆုံးကိုမြင်မှတော့ကာရမလို့ဝေဒနာဆုံးကိုရသိသိပြပြဆုံးတော့လားအဲဒီကတော့ဆုံးတာလေမြင်တဲ့ပုဂ္ဂိုလ်ရဲ့လောကကြီးဆုံးသွေးပြီဝေဒနာဆုံးရင်ဒကာရမလို့နိဗ္ဗာန်ရောက်တယ်ရောက်တော့လားမရင်ကြည့်လိုက်တော့ကဝေဒနာဆုံးတာကဒုက္ခသစ္စာမြင်တော့ရအေးဝေဒနာသစ္စာတဏှာကမချုပ်ဘူးအဲဒီကနေ့ဆုံးတဲ့ကူကနောက်ကနာလာသေးလားနောက်ဝေဒနာခန္ဓာမလာတော့ဘူးအဲဒါကြောင့်လောကကြီးဆုံးတော့လားအဲဒါကြောင့်လောကကြီးအဆုံးကိုမရောက်ဘဲနဲ့လေဟုတ်လားလောကကြီးအဆုံးကိုမရောက်ဘဲနဲ့လေနိဗ္ဗာန်တွေရောက်တယ်လို့ငါပြောပေါ်နိုင်လို့ဆိုတော့ဝေဒနာအဆုံးကိုရောက်အောင်မသိနိုင်ခဲ့လို့ဖြစ်နေတဲ့နိဗ္ဗာန်ငါရောက်တယ်လို့ဟောင်းတယ်ဆိုတော့ဒါကြောင့်ဝေဒနာအဆုံးကိုရောက်အောင်မသိနိုင်ခဲ့တော့ဝိညာဉ်ဆုံးကိုလည်းရောက်ပြီ။ကျန်လား။ဝိညာဉ်ဆုံးကိုရောက်မရှိနိုင်တဲ့လူကြီးတော့ဝိညာဉ်ဆုံးဆိုတဲ့နိဗ္ဗာန်မရောက်နိုင်ဘူး။ဟောက်ပေါ်လိုက်ပါ။အေးမရကြ။မရကြတဲ့ကာရဏလေး။ဟောရမနရားဦးတော်ဆရာတော်နေလာလို့ရှိတယ်။ကျန်လေးဖတ်ထုတ်ကြလိုက်တော့ဒါလေးယူကြည့်။ဝိညာဉ်ဆုံးအောင်မရှိနိုင်တဲ့လူကြီးရဲ့ဝိညာဉ်ဆုံးနိဗ္ဗာန်မရောက်။ကျန်ကြ။ဟောရဝိညာဉ်ကမဟုတ်ဘူးလူလောကကြီးအဆုံးကိုရောက်မရှိနိုင်ဘူးလို့ရှိနေတယ်။ဝိညာဉ်အဆုံးကိုရောက်နိဗ္ဗာန်မရောက်။ဘုရားဘုရားကဝိညာဉ်ဥပဒနာလို့ပြီးတော့ဟောထားတဲ့အတွက်သူတို့ကလည်းလည်းရောက်တာ။နာမ်တင်ရုပ်တင်လားဘုရား။နေရာကြတာကအေးနေရာကြတာဒါပဲ။ဓမ္မတို့ဥပဒနာရှိတဲ့ကျေတဲ့ဆုံးနေရာပြရမယ်။ဘုရား။ဝိညာဉ်အဆုံးကိုရောက်ပါဆုံးနေတာ။ဘယ်လိုမလုပ်နဲ့ဝေဒနာဆုံးကိုမြန်ကြည့်။အေးဝေဒနာလေးဒီပြတော်တဲ့အခါဝေဒနာမဆုံးဘူးလား။အဲဒီဆုံးပါသေးတယ်။အေးအဲဒီကဖြစ်တဲ့ဆုံးဖြစ်တဲ့ဝေဒနာကိုမြန်ကြည့်နိုင်မှသာလေ။ဒါကမှဘာသက်သာပြ။ဒုက္ခသစ္စာဖြစ်တာကြီးအများတို့အပြောဒုက္ခသစ္စာလားအများတို့ဒုက္ခသစ္စာလား။ဘာနဲ့လဲလဲ။အေးအဲဒီဉာဏ်ကပါလာလေ။အဲဒီဉာဏ်ကလည်းသစ္စာဖြစ်သွားတယ်ဆိုတော့ဘောကြ။အေးဒီဉာဏ်ကလည်းခေါ်ကြလို့ရှိရင်ငါသိမှသေးတယ်။အမှုရပြီးတော့နောက်ဝင်လိုက်ကြတာဒုက္ခဆိုတဲ့လောကကြီး။အဲလောကကိုယ်ကြီး။လောကကြီးဆုံးရောက်ပြီ။လောကကြီးဆုံးရောက်ပြီ။ဝင်လိုက်ကြတာလောကနောက်ထပ်မပေါ်တော့လောကမဆုံးဘူးလား။အေးဒါကြောင့်သင်္ခါရလောကအဆုံးမှာမှနေတာ။ရုံနာလေးဆုံးပါလေရာသာသံမေလံကာလရုံနာလေးဆုံးတဲ့နေရာမှာဒါရမှာတော့ဒီကကြောင့်နောက်ခန္ဓာမပေါ်ဘဲနဲ့ဆုံးတာဒီပါလားလေပြန်အဲ့ဒါလောကကြီးဆုံးမရောက်သေးဘူးလားအေးလောကကြီးဆုံးဖို့ဒါကြောင့်လောကကြီးဆုံးဖို့ဘယ်လိုကြောက်တော့မရောက်နိုင်ဘူးကွာဟုတ်လားစိတ်ကြောတော့လောကကြီးဆုံးဖို့ဘယ်လိုကြောက်တော့စိတ်ကြောတော့ဆုံးတယ်လို့ရှိရဘုရားရဲ့လောကသင်္ခါရလောကလည်းအဆုံးကိုမရောက်သေးနဲ့နေခဲ့လို့ရှိရင်ဒီနည်းနဲ့မှဒုက္ခရဲ့အဆုံးမရောက်ရောဘုရားအဆုံးကလည်းနိဗ္ဗာန်အဲဒီနိဗ္ဗာန်တော့ဟောဦးတယ်ရာမလို့ပြောတာဒါပြန်ပါလို့ကြားမယ်ဘုရားဆုံးပြောဘုရားဆိုတော့ဝေဒနာအဆုံးကိုကြည့်ရမယ်ပြောမလားဘာကြည့်ရဒါရရဆုံးပြီးနေလုံးကနေနေနေဥပ္ပခံတော့ဘူးလားနောင်ညာလည်းသိက။နောင်ညာလည်းသိကဆိုတော့ဥပ္ပခာဝေနာဆိုတဲ့လောကဝေနာဖြစ်ပါ။အဲဒုက္ခမဆုံးသေးဘူးလား။အဲပြည့်လဲပြည့်သွားတယ်ရှားဟုတ်သေးတယ်။အဲတော့ဒီကြီးရဲ့ဒီဆုံးကိုယ်တွေဒီလဲဆုံးကိုယ်တွေပြည့်စုံလို့လဲဘာဖြစ်တာဖြစ်ပါ။အဲဥပ္ပခာဝေနာလည်းရှားသေးတယ်။အေးဘာလဲဘုရားဓမ္မတွေဖြစ်ကြတယ်။အုံးပါရတာပါတဲ့ကသုံးရလိုက်တာကအဲဒီသုံးရလိုက်တာကမရသစ္စာအဲဒီမလာတဲ့ခါကျတော့ကျန်ကြရမှာလေဒီစားကမြန်သွားတော့ဆိုပါလေအဲဒါကပါသူကဘုရားကျုပ်တာနားလဲပါသ
အမှုလိုက်ဆုံးတဲ့အခါကျတော့ဆိုရင်ဘယ်နဲ့ရာကျေဆုံးနေပါရာကျေရာသမုဒ္ဒရာကိစ္စဆုံးသွားခြင်းနဲ့နိဗ္ဗာန်ကနေပြီးဒီရာကျေဆုံးတော့ခံတာမလားတော့ဒါဒီနေ့ဒီရင်တရားကြီးနေရမရီပြောမှာကနိဗ္ဗာန်ဆိုတဲ့ဒုက္ခကိုသာခြင်းပြကိုများတဲ့သင်္ကေတမျိုးပြပါ။အဲတော့ရုပ်ဘဝဝိသဘဝဝိသရာက